ဒီအနေလောနေတဲ့ကမ္ဘာလောကကြီးငြိမ်းချမ်းပါစေ။ဒီနေ့ကြောလာတဲ့တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့နဲ့တူရရှိမျက်နှာဇေမျက်နှာအနန္တစัจ java လာကမ္ဘာတွင်းမှာမိတင်ကနေထိုင်ကြကုန်တဲ့အနန္တမြတ်စွာဝိနည်းတ္တတော်တို့ယခုချိန်ကမှဆက်၍ဘိယခသိကင်းကြီးကြပါစေ၊ဆင်းရဲခသိကင်းကြီးကြပါစေ၊ဒေါသခသိကင်းကြီးကြပါစေ၊ကြောင့်ကြခသိကင်းကြီးကြပါစေ၊နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အထူးအဖြင့်ယနေ့မြန်မာနိုင်ငံနဲ့အတူကမ္ဘာရရကမ္ဘာနိုင်ငံအသီးသီးမှာလူမျိုးရေးဘာသာရေးသာသနာရေးအဆရှိသောမျိုးမျိုးသောအရေးတို့ကြောင့်ဖြစ်ပေါ်နေဆဲဖြစ်ပေါ်လက်တန်းသောစပွဲကြီးတွေသည်တစ်ဖက်နှင့်တစ်ဖက်ငြိမ်းချမ်းစွာပြည်ဆုံးကြစဉ်ရည်တန်လျက်ခနစ်စဉ်ကျင်းပပြုလုပ်ပူဇော်ကြတဲ့ဗုဒ္ဓပူဇဏီယပွဲတော်နှင့်သံဃာဒါနဆွမ်းလောင်ပွဲတော်အကျိုးပြည့်စဉ်ကျင်းပပြုလုပ်ပူဇော်ကြတဲ့ဓမ္မတပင်ကိုယခုခါမှညချမ်းကလ9နာရီမတင်7နာရီ45မိနစ်တိတိမှာပဲငြိမ်းချမ်းရေးအတ္တိတငြိမ်းချမ်းရေးပတ္ထနာနဲ့မနောမယအရှင်ရဓမ္မတပင်စတင်လို့ဖွင့်လပါပြီ။ဒါဖောက်ထုတ်တယ်နော်။ဖောက်ထုတ်6ဟုတ်လား။ဘယ်လိုမှဘုန်းကြီးမြင်ဘူးလဲမဟုတ်လား။မြင်ဘူးပါလေမနစ်ကလည်းဒီမှာဟောဘူးရယ်နော်။မနစ်ကဒီနေရာမှာဗာတရားဟောခဲ့။ဗျာ။တကမိုင်းနဲ့ပြမနှစ်ပါးတောင်ပြုတ်ကြသွားအရေး၃ပါးပါခင်ဗျာ။ပဲအရေးဘယ်နှပါဟော၅ပါဟောလားဟုတ်လားဒီနေ့လည်းအများကြီးတော့မျော်လင့်မထားနဲ့နော်ကျုပ်ကအဲ့မျိုးတည်းဘာကြီးအောင်နဲ့နေရပွဲဆိုကျုပ်သိကြောချမ်းတဲ့ပွဲပဲဟုတ်လားကျုပ်ကလူလေလုတ်ပြီးဟောချင်တာလေအမှန်ဘာကြီးအောင်ဘာတစ်ချိုင်မှဟောချင်တဲ့ဟောတဲ့တရားဟောချင်တာဒီမှာလည်းဘာတစ်ချိုင်ပြည့်တဲ့ဒီပါမှာပဲမပါဘူးလားအာပါရနော်အဲ့ဒီတော့ကောင်းပြီတရားနာပရိသတ်ကြီးမနေ့ကဒီနေ့မှာဗာတရားဟောခဲ့အရေး၅ပါဒီနေ့လည်းတိတ်တော့မထူးပါအောင်နာမည်ပြောင်းပြီးဟောမှာပဲဒီတရားပဲဟောမှာနော်အဲ့ဒါကြီးဟိုးတော့ကရွာတရားမှာဘုန်းကြီးတစ်ပါးကကြောင်းထိုင်တော့တရားဟောတော့ဘုန်းကြီးကစာချက်ပြင်းတယ်စာချက်ပြင်းတော့တခါလာလဲရေတော်ရရချွတ်ခန်းတရားဟောတာတူဘုရားလည်းရေတော်ရရချွတ်ခန်းနောက်တူဘုလာလဲရတော်ရချွတ်ခန့်တရားဟောတော့ဗာရီကလူတွေပြောတာပေါ့ဘုန်းကြီးကလည်းဒီတစ်ခါလာလဲရတော်ရချွတ်ခန့်ဒီတစ်ခါလာရတော်ရချွတ်ခန့်အဲ့လိုပြောပါပွားစီပွားစီပြောပါမြန်ကပ္ပိယကြားတာကပ္ပိယကြားတော့ဘုန်းကြီးကပြောတာဘုန်းကြီးတရားလေးပါလေပြောရင်ပြောဟုတ်တရားပေးတဲ့ကပွားစီပွားစီဖြစ်နေပြီရတော်ရချွတ်ခန့်ညင်ဖြစ်ဖြစ်ကပ္ပိယဒီတရားညင်ငါပြီးပြီးဟောနေမင်းမပြောနဲ့သူတို့ကလည်းတခါလည်းမြစ်တုပ်ပဲလာလာပြီးလူးနေတာမြစ်တုပ်ပဲဟင်းကိုမပြောင်းဘူးကွာတူဘုလာလည်းမြစ်တုပ်တူဘုလာလည်းမြစ်တုပ်ဆိုငါလည်းရတော်ရချွတ်ခန့်ပေါ့မင်းပိတဲ့ကိုရွာတဲ့လူကြီးပြောလိုက်မင်းတို့ဟင်းပြောင်းရင်ငါလည်းတရားပြောင်းမယ်ဘာလဲအောင်ပိတဲ့မင်းတို့ဟင်းပြောင်းရင်ငါလည်းတရားပြောင်းမယ်ကောင်းပြီအဲ့တော့ရွာရဲ့ဥပုသေးတဲ့ကပ်ပြောက်ပြောက်တယ်ခမားတို့ဘုန်းကြီးတက်ပြောလိုက်နောက်တစ်ပတ်ဟင်းပြောင်းစီရဘုန်းကြီးသူတို့ကနောက်တစ်ပတ်ဟင်းပြောင်းမယ်စိတ်ချငါလည်းသူတို့ဟင်းပြောင်းငါတရားပြောင်းမယ်အဲ့ဒါရွာလေးကတကားလေးကလူလေလှုပ်တာကြာ။မြစ်ကိုကြောပြီးတော့ယူလာ။မြစ်တော့မဟုတ်တော့ပရိသတ်ဗါတဲ့။မြစ်ကြောဖြစ်လာတာပရိသတ်မှန်းလား။အဲ့တော့ကပ္ပိယဆုံညာနေဖြီးလန်းကွာ။အာဘုန်းကြီးဟင်းရတော့ပေါင်းဟင်းရတော့ပြောင်းနေဘိုင်းနော်။မြစ်တော့မဟုတ်မြစ်ကြော။ဘယ်လူလေလှုပ်လို့ရမလို့ကွာဘုန်းကြီးက။ကဲခမရူဝံခမရူဝံမှာမြစ်တုတ်ကနေမြစ်ကြော်ပြောင်းတော့ဘုန်းကြီးကလည်းတရားပြောင်းနေငကိုယ်တော့ရတရောရတော်ရချွတ်ခန့်ဟောတာဒီနေ့တော့ရာဟုလာမဲတော့ချွတ်ခန့်အတူတူပဲဘာမှမထူဟုတ်လားနော်ဒီလေအဲ့တော့အာကျောင်းသားရေလို့သူတို့ကဘာဟောလို့ဟောမှမသိဘူးကွာလို့ကုသိုလ်ရှင်စင်းနေကောင်းမှုရှင်စင်းနေလည်းမပါသေးဘူးလို့သွားယူလိုက်အောင်ဆိုရှောက်လွှားကြီးနဲ့အပြည့်ပဲကြည့်လိုက်တော့ဟာအာရပါရပဲကွာလို့နော်အမရနာကုသိုလ်ရှင်ဦးဝင်းဝင်းတော်အမတင်အားယူစု၍သားကိုအန်ဝန်းအောင်မတ်ကျူကျူဆိုင်မိသားစုအလူတော်ငွေတသိန်းစစချင်းတသိန်းဆိုကြတဲ့နောက်တော့အာကြီးနေမှာပဲကွာလို့ကြည့်ရတယ်။တရားကြော်ဝဲကုသိုလ်ရှင်ဦးကြည်မြင့်အောင်ဒေါ်အေးအေးနဲ့မိသားစုတင်ငန်းမရိခရကုသိုလ်ရှင်ဦးတန်းအောင်ဒေါ်တီဒေါ်သူဇာမြတ်သထဝန်းအောင်တမိတော်တော်ဝန်းတန်းမိသားစုကိုလူသားတွေမှတ်နေဆက်ဖတ်မန္တကုသိုလ်ရှင်ဒေါ်လာလာဝန်းမိသားစုသွားရတာကိုနဲ့မဆိုင်တော့ဘန်းကူတို့ရှင်ကိုဝန်းလုံးမကြော်မရင်ကြော်ဆန်းဟုန်ကြီးပွဲယူမိတော့ဒါလည်းကိုနဲ့မဆိုင်အတန်ချက်ဆက်ကူတို့ရှင်ဥစောမြင့်တော်ဆန်းဆန်းမိတော့တော့ကိုလည်းမဆိုင်မိဆက်ကူတို့ရှင်ဒေါ်လာလာဝန်မိသားစုမဆိုင်ဘူးကွာလာရှူလန်သွားနှော
ဟုတ်ပါလားဒီမှာကြောင်းဆက်ဖတ်တယ်ဦးမျိုးလွန်တော်တင်ဦးမိသားစုနှစ်ဆယ်ချောင်းဟာပါလို့ဒီမိကြောင်းအာကိုမြန်လူကလည်းမှန်တယ်ကျောင်းသားကဆာရွက်ကိုဒီကဲချောင်းသားသားရဲ့ဒီနေ့အပြည့်စုံကိုလူတဲ့ဟာရင်မင်းရေးထားလည်းမှန်တယ်ဦးမျိုးလွန်တော်တင်ဦးမိသားစုအချောင်းနှစ်ဆယ်တဲ့မိကြောင်းနဲ့နော်ဒီလဲအဲ့ဒါရာဟုလာမဲတော့ချွတ်ခန့်နေတော့ဒူးတော့မင်းနဲ့ဒူးတယ်ဖောက်ထုတ်တယ်လ
ဘာကြီးအောင်လဲဘာကြီးအောင်လဲဘုန်းကြီးကြောက်လို့လားမသိဘုန်းကြီးနာကိုကမထိုင်တော့ဘူးနော်ဟိုမိကြောင်အောင်ပြေးထိုင်တော့ဟုတ်လားတကယ်ပါဂျေဇုအမြတ်ကြီးတမားလဲဥစဉ်တို့ဖောက်ဥထုတ်၆ကတကာတကာမာရီလဲဥစဉ်တို့တရားဒီနာတာဘာကြီးအောင်ဂျေဇုတမားဟုတ်တယ်မဟုတ်လားဘာကြီးအောင်လို့နဲ့ဆက်နွယ်ပြီးတော့ဘွာဘွာကရေစက်ကြောင့်ဥစဉ်တို့တကာတကာမာရီနဲ့ကုလို့ဆုံးတွေ့ရတာဖြစ်ပါတယ်စောစ
มันยังรู้ตัวเราข้างกูน่ากูกันบ้านแม่บ้านพี่สิสุสุตะคุมาบ้ากูอยู่เนี่ยกันเนี่ยดูดูบ้ากูเลยหอเสียไม่เจอหนูไปยังออดตัวละหอเสียไม่เจอหน้าเดี๋ยวจะนั่งชิมเนี่ยเด็กก็ลาลาบีจงอะไรเสียรู้ตะคุ้งเสียงดูเนี่ยจีบยาจังไม่ลาลาด้วยแต่ก็มาเยี่ยเลยจีบยาเนาะเสียรู้พยาจีจ้าวลาบีพี่บ้าย พงศ์ยังมาผิวผิวเผยเผยตีนี่ขัดโชโชว่าสมะเบนี่อันตุยเลยนี่เสียรู้พยาลีมาแล้วเสียรู้พยาจีจังเนี่ยมีอันกูบุนี่รู้มาตีตีองกูเนาะพี่อ๋อหม้อมันจีมีรู้ฮะขมยาพี่แต่เราช่วยพงศ์ดองหม้อมันจีมีกูรียากันจากขมยาอะไรจีนี่พี่เจสเดตกมาอีกพี่เว้ยแต่ไม่ละเสียรู้พยาจีมีละเสียรู้พยาลีละ เสาร์พยาลีบ้าเขาจะมาละเสาร์พยาลีมาลูกบ้านเนี่ยยี่ยี่ปีอะไรได้มือสัวละวะทำไมตีตีจิมิละเสาร์พยาลีพยานอมุสิจิมิละอ๋อมามามามุสิจิมองเนาะขมารุอัลลูเนี่ยไม่ใช่นะมามุสิจิมาลูกเนี่ยเสาร์พยาลีลูกเนาะขมารุพยานอมุตากันจัมมา จะเอามาเลี้ยงบ้านนั้นมันเข้าเนี่ยมันจะว่าเสียสัญญาบ่มาแต่แกเป็นจวนนั้นหลวงพ่อพยาเสียรพยาคนนั้นดีเย่ดาวรินดาเนี่ยพี่อันนี้พี่อันนี้เราพาวทุกอย่างกูที่อะไรมาเรียดยายยี่เมื่อสิได้ยี่หัวใจลุ่มชิมันหลวงพ่อพยาไอ้เจ้าจุดดีกันยังมาคุณแม่เอ๊ยมันจูเนี่ยเอาละเอาละมามาแล้วเดี๋ยวเราไปได้ไอ้เราเสียรพยาลีเป็นเราไม่ซีจิมิลาดีเลยสุดอัดดังกูแม่มันจะจัง ตีเรื่องการกู้เพื่อมาจ้างเงินเนาะมาโมเนลูกพี่เมนอยู่ตัวเราช่อเรนเนาะดงจอมเอ๋ดงจอมเอ๋บาร์เด็กขมยาไม่เลวบาร์ดีว่าล่ะยะเอ้ามันยังยังได้มันยังยังมาโมดามันน้องไม่ยาบยาไปได้มาล่ะตีเรื่องการกู้เพื่อมาจ้างเงินเนาะมาโมเนลูกพี่เมนอยู่ตัวเราช่อเรนเนาะดงจอมเอ๋ดี กูรอกูรอดิลูลามขมยาลูกแม่ละไปได้ถ้าจะมองเกี่ยวกับเรื่องการกันมาดียี่สิบยี่ห้อสี่อะไรเนี่ยข้าเรียนรู้เรื่องเตียงได้บินมีอะไรมาด้านเนี่ยมันเป็นงานมาบุกกูมาเตียงหัวมาเกิดเดือดพงศ์นี่อะไรเปล่าเบบหัววุ้ยจ้องน้องจีเตียงหัวไม่ใช่ยันนิสงจำไม่ยากเท่าน้องมีเตียงหัวใช่ยันนิสงเฮาล่ะ ชีบาจันนารุลูกของกาจันนารุลูเนี่ยกูคุเลยกูรียานี่เนี่ยมันเนี่ยกูเส้นลากันเอาไปยังพ่อแต่กวางวันเส้นนี่ก็ไปได้มาละถ้าจะมีอะไรมีอะไรมาทำเนี่ยมันเนี่ยเพียงอะไรก็คุมาดียาหัวมันพี่บาร์เดียถ้าจะมีอะไรก็จะมีอะไรจะลูกสาดินใจอย่างนี้ถ้าจะนั่นนี่เราไงอย่างนั้นจะช็อกกูเพราะจะต้องถอนตัวอย่างคนเส้นลิ้วอุดหิมันเดาสองนายดีถ้าพูดเรื่องล่าสุดเสียเนี่ยครึ่งเนี่ยนั่นท้องสะดุ้งพี่ผัวดีเสียเนาะ ยี่ดินนั่นแหละนี่มันละชิดอ๋อก็มีตัวนี้จังก้าล่ะข้าดมีอ่ะมันลีดังดีด้วยจีมันลีมีชั้นมีด้วยจีมีเนี่ยกันตายมีด้วยพอรู้ชาวยักษ์ว่าธรรมะทุกข์ธรรมะยงจีสักคนหนึ่งจีมีบูรพบุตรนี่บูรพนันต่างกันนะสลองบูรพอจูบีเสียงเจ้ามาเนี่ยธรรมะเป็นไงยินดีจ้าวเลยเดี๋ยวเช็คกันดูรู้สิมเรื่องบ่าวนู่นเนี่ยดูโคตรกันนี่เกี่ยวว่าบ้าธรรมะบาราบาลีทักกระไรไปคู่ว่ามาลาชีเลย
Dambahula, Beku, Wutu, Danza, Sin, Yinu Jawla, Ria Chicken, Rosen, Breda, Bono Nedu, Hona, Jinu Jabuya, Deyadabu, Yutu Labade, Dandara, Kayi, who cut me, Deyado, Breda Yogia, Breda Yabadia. Ho, no, Naga, be that day. You know, Hona, Jinu, Yutu Lady, the other Alumen, Yaman, Sansa, and Yogia, oh. ตันตระคยีกุขันนีกะเนราจองอาจารย์โทเตยะเจตนารมโหกิมนาจะเตกิเตยปัญญ์ภิโตมุเรทงโลกจุติญทะภิญญูปยัญชิงโกยังยุญญุเยชิโกปุโสกะโรจะยังอาลุเมละโอจีอลวินจีนุอลวินจีนุบุโสทุกขันไตตัง ฤทธิสัมยัตตยากุไปจาติเพียงบงจอกตันอมันเมญญีภูสิทธิ์จีลินชินโดญะกุอุญญิชิกุอลวินจีนุปุโสทุกขันไตตัง ฤทธิสัมยัตตยากุไปจาติเพียงบงจอกตันอมันเมญญีภูสิทธิ์จีลินชินโดญะกุอุญญิชิกุอาลุงพะยาศิงโกรเมญญะกุงอายุญญุยุติสะภิญอุตตุญญิญชะกรอไล่จะบา ပြပရိသတ်လောက်ကလေးတွေချတာမြို့သားတွေရောမြို့သမီးတွေတင်းပြခွေထိုင်လို့ပဲဖြစ်ဖြစ်စောင်းဆောင်ထိုင်လို့ပဲဖြစ်ဖြစ်အစဉ်ပြေတဲ့ဣဒိယာပုဂ္ဂိုလ်ဒါတိတ်စိတ်ညင်သက်စွာဖြင့်ဓမ္မတဝနာဓမ္မဒေသနာဘာဝနာမရပုံညကရိယာကုသိုလ်လူတွေကိုရယူပူဇော်ကြရအောင်ပြပရိသတ်မှန်လားဗျာဒီနေ့ဟောနာကြီးညို့ဖို့ရေးထုတ်လိုက်တဲ့တရားတော်အလုံးပြန်ပြောတန္တရာခီဥခန္တီမန္တလေးမြို့ ဥစဉ်ညတရားဝဲတွေမှာပထမဥဆုံးစတင်ဟောကြားတဲ့တရားပါနော်ဒီနေ့နေ့လယ်ခင်းပိုင်းမှာတော့ညီစံခယံပြုဆိုတယ်လို့ပန္တရာအကြောင်းတွေကမင်းသားမင်းသမီးတွေကနေ့ပွဲဥတို့အူဖျားဖျားလေးနည်းနည်းလေးအမီးသဘောနဲ့ဟောခဲ့တယ်နေ့လယ်ပိုင်းကဟောခဲ့တယ်တရားကနေ့ဖောက်ထုတ်မှာတော့အိတ်တုံဖာမောင်းနဲ့အစွမ်းကုန်ကျဲမှာဒါကြီးမှန်လားဗျာတန္တရာခကြီးပါတယ်လေကုခန္တီတရားတော် ဒီသန္တရာခကြီးကုခန္တီလို့အမည်ပေးထားတဲ့တရားဒေသနာတော်များဟောကြားတော်မူနေတဲ့အချိန်မှာဥဇင်းတော်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြည့်စုံဝင်ရှိချောင်းဂိမ်းအောင်မွေးလျောဇံပြောတော်မူနေစဉ်လို့ရှိဥစွာအာယုန်ယူထားပါဒိဉ္ဇဘေကုဏီမန္တမဒေသနာသတ္ထစေတဝနေဝိဟာရံတော်သံဘူလဘေကုအာရဘဂတိတိဒိဉ္ဇဘေကုဏီဒိဉ္ဇဘေကုအစပြရတဲ့ อิมันตมะเตตนังตันตระกิกุขันนีโลมีเปตระอิธรรมกระเตยะเตตนารอญะกุตัฏฐานะลุโลยะเสยัพพะมาโลยะมะไกตงไดลุนุยะบวนตะกุตะยัมพุทเวปะยะชินโกรอญะติตะวะนิยันตะวะติโกนิวิโรจิยะนอกตองยะมาศีเดอานาทะปิณิกัตตาอานาทะปิณิตะเทยะอารามิณะลุงมวยเลยอเปยะกาวเน อารามิเจ้าไหนมาเนี่ยตังการอเรยะไสในลงหมู่ชวนจงช้ําเมษีနိုင်တဲ့อารามิยောက်ศีลาตุตการกรรมมาปုံตุรโกนุยะไสในลงหมู่แลเป็นชวนจงช้ําเมษีနိုင်တဲ့ศีลวนิศีลวนย่อมมองตะเถเจ้ามาวิหารันโดยะปัฏฐะลีลีญาณีชวนเหมตะเถนตงสันนิโรมุสันตัมปะหุละไบคุอเยอตวาภิญญ์เหมี่ยงมะซอนโยยันโดรุโกอารบาจ้องอยู่ยี ကတိတိကရုဏာစေသောမေတ္တာဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း။တရားရှင်ကိုယ်တော်မြတ်သဝရိပိစေတဝန်ရွှေချောင်းဂိမ်းအောင်မွေလျောစံပြောလို့နေတဲ့အချိန်မှာပရိသတ်ဤဒီတရားဒေသနာတော်ဖြစ်ပေါ်လာတယ်လို့အာယုံပြု။ဘု து ကိုအကြောင်းပြုပြီးတော့ဟောတယ်လို့ဆို
สามยาก็รู้เบียวเลยตั้งบ่หูละเบิกกูอี้อึดอาภิญญาสวาดอยันโดรีตักระก็อดีตจะปวดนวัตตะเบิกกูยันโดอปากูยากูอจ้องอยู่ปีฮ้อล่ะปริตัยยันโดอปาเปล่าล่ะยันโดอปากูยากูอจ้องอยู่ปีรอบุรุษเมษวาดิติยากูฮ้อปริตัยเยตาวุริปีปริตัยเยตาวุริปีเบจ้องมาฮ้อปริตัยปีนี้เนี่ยจิเมซวนเบปี ดาวุฒิบีปริตัยเจ้าอนีเนี่ยဆိုရင်ပြည်သာရေးသေးတော်ဝင်เจ้าရေเจ้าနဂါကြီးကเจ้าနဂါကြီးကเจ้าအမကြီးကဟုတ်တယ်ပြည်သာရေเจ้าအမကြီးကဒီရီတုမနာဒေဝီလူလဲခေါ်တဲ့နောက်တစ်မျိုးခေါ်ခြင်းရမလိုက်သမောပုံညာလက္ခဏာဒေဝီပြည်သာရေးပါတယ်လဲ ဒီရီတုမနာဒေဝီလူလဲခေါ်တယ်ဘုံညာလက္ခဏာဒေဝီလူလဲခေါ်တယ်ပြည်သာရေးအကြောင်းတကားကြီးကဘယ်သူလဲအနာတပိန်နည်းနည်းလေးဘုသူတ္တရာဇာလေးနည်းနည်းပြောမယ်အနာတပိန်တတိဆိုတဲ့အနာတပိန်ဆိုတဲ့နာမည်ကကြီးမှာဖြစ်ပေါ်လာတဲ့နာမည်အနာတပိန်တတိရဲ့ငယ်နာမည်ကသူတ္တတာတဲ့ပြည်သာရေးပြောကြည့်အောင်သူတ္တတာနော် ตุฎฎะกะตาวุฒิမျိုးသားအနာတပိတ်ตุฎฎะတန်ရဲ့မိမပြည့်တဲ့ဒီတိတုမနာဒေဝီပုံညာလက္ခဏာဒေဝီကရာဇဂျိုသူပရိသတ်မှန်ရလားအဲ့ဒီတော့ပရိသတ်ရဲ့ตุฎฎะတာကဂုံရောင်းဂုံဝဲကိစ္စတွေနဲ့ရာဇဂျိုပြီကိုသွားအဲ့တော့ရာဇဂျိုသူတုမနာဒေဝီနဲ့အကြောင်းဖက်ပြီးပေါင်းဆက်တော့ပရိသတ်ရဲ့ရောက်အောင်သရုံးပါဆိုတဲ့အတိုင်းတုမနာဒေဝီကလည်းပရိသတ်ရဲ့တာဝုဒ္ဓိကိုပါမလာဘူးလားပါလာ
ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုသမင်းအစာရေးစားပြီးပိဋကံလေးရှိတဲ့အတွက်ကြောင့်နောက်ချိန်ကြာလာတဲ့အခါမှာသူ့ရဲ့နာမည်သူ့တတ္တကပျောက်ပြီးတော့အနာတပိဆိုတဲ့နာမည်ဖြစ်တာပြိဿရေးမှန်းလားအာနာဒနာမိန်းနန္ဒရာတိတိအာနာဒဘိန္ဒီကိုအာနာဒနာကိုဝေယမစင်ရဲ့ပုဂ္ဂိုလ်တွေကိုဘိန္နံဓမ္မစာရေးစားတွေကိုဒရာတိပိဋကံတဲ့ဆွင့်ကြတဲ့ဗဗီ ဣတိရသမဂုဂွေယမစင်ရွမ်းပါရပုဂ္ဂိုလ်ကိုသမင်းအစာရည်သားနှင့်ပေးကံဆွင့်ခြင်းလူရန်တတ်တဲ့အတွက်ကြောင့်အာနာထဘိန္ဒီကိုအာနာတဘိန်အာနာတဘိန်တတိယေလို့အခရဏနာမန်သူရဲ့အညီနာမဟာဥပနိဗ္ဗတံကောင်းစွာမသွေးဖြစ်ပေါ်၍လာခဲ့ပါပေတတိ ပရိသတ်ရဲ့မူရင်းနာမည်ကတော့တုဒ္ဒတ္တသို့သောကိုယ်ကိုယ်ရမယ်ဆင်းရဲနှွမ်းပါတဲ့ပုဂ္ဂိုလ်တွေကိုသမင်းအစာရေးစားပေးတယ်လို့တုဒ္ဒတ္တဆိုတဲ့နာမည်ကပြောင်းဘယ်နာမည်ရောက်အနာရဘိန်ဆိုတဲ့နာမည်ဖြစ်လာတာပရိသတ်တမိုင်းကဒီလိုအဲ့ဒီတော့ပရိသတ်ရဲ့အနာရဘိန်ကပရိသတ်ရဲ့ရာဇယုတ်ပြီးကိုကုံရောင်းကုံဝဲသွားကုံရောင်းကုံဝဲသွားတော့ရာဇယုတ်မှရှိတဲ့ရောက်ခမာတွေရောက်
ยาสิยูมิวยามิวตะกากันนี่ทั่วไปแล้วไม่มายามิวเนี่ยจูนี่ล่ะมันล่ะปริไตไอ้หลูตั้วนี่เนี่ยตะนี่ดอกอนาตะบิงตะทีกุญยงกุมว่ากฤษณะเนี่ยตั้วยาสิยูมิวตะกาโหยောက်ล่ะปริไตไม่มายามิวเนี่ยเตี่ยวมาลาไม่จูอูเลยไม่มายามิวนี่ลาจูดะลาไม่จูดะตู้เยสิทธิ์แท้มาทุซั้นตั้วดาฮ่าคันไหนคันไหนงาลาไม่ซวยยောက်ขะมาริยอยောက်ผ่าริยอเข่มาริย อ้าลุไม่มายอนุรีลาจูนี่จาดีนี่บาลุลาไม่จูจาบาเลยตุลอตุลอสั้นๆยาตะจูမျိုးเดวนตัวอันนี้คําว่ายောက်ผ่าเยไอ้ยောက်တော့ไอ้ยောက်ผ่าอ่ะคราไรเมงาลาเมซุยยาตะจูမျိုးตะกางกันนี่ลาပြီးတော့ถั่วပြီးတော့จูซုံนี่จาดีนี่บาลุไม่จูซูอ่ะแหละอ่ายောက်ผ่าเยดีนี่นักเพ่งโมตอกอลิ้นหยอดได้คําว่างารู้เยยาตะจูชุยမျိုးတော့กูเม่นแท้อี้จี้ได้ปู่กูล้องกามาอี้จี้ลงปู่กู พยาจั่วบดุจั่วละมาปริตัยพยาเนี่ยนาตะบิงเนี่ยบดุจั่วปู่อี้จี้พยางาอี้จี้เนี่ยแม้แต่อี้จี้เนี่ยปู่ก็มะนะเป็งงาจั่วละมามะโลเอ้งารู้มะนะเป็งงาด้วยจ้วยผู้มวยผู้หลู่ผู้ตั้งผู้เฉ็ดผู้ปิ้วผู้นี่ซีซินเนี่ยเนี่ยเม้นลาเรางารู้ถั่วไม่อยู่เอากว่าปริตัยยောက်ผ่าก็ไม่เปล่าอูล่ะอันนี้คําว่าปริตัยมะนะเป็งงาบดุจั่วพยาจั่วบดุจั่ว
ไอ้พญาสุรอตันโกจ้างไล่တော့ปริตัยอนาระวินตะเทยขณะกูตะคูลงปริตัยจะตีมวยญินนี่ถ่าพญาสุรอตันจ้างไล่တော့อนาระวินตะเทยขณะกูบาผิดนะกูก็บารมีฎักขันอาริยากองโอ้พญาพญาโลกมาจ้างอ่ะเกบีดีอตันมาจ้างเฮ้ยตังเงินจ้างยอกบาพญาก็มึงไม่ได้เพิ่นน่ะไม่จริงจั่วล่ะ มันเนี่ยเป็นงานเนี่ยวีลีวีลีมันเนี่ยไม่ต้องอลินย่องน่ะจั่วล่ะมาเว้ยดิโลตะเด็นจ้าล่ะเว้ยดิโลเนี่ยเตียนาปริตัยกုံย้อมกုံวะเนี่ยจลาได้อนาตะเบยเจ้าพระไอ้มันไอ้เนี่ยตะญะลงไอ้หลุไม่เปลี่ยวกูเด้ปริตัยอนาตะเบยตะทีไอ้หลุเปลี่ยวแล้วบาลุไอ้ไม่เปลี่ยวซะเลยรู้สึกตู้เยเย็นเนี่ยมาพยานกูพูเหมี่ยวจินเนี่ยสันดาฤาปิ้นถั่นล้นเนี่ยตะญะลงอนาตะเบยตะทีไอ้หลุเปลี่ยวแก่ไม่เปลี่ยวกูเน
ကျွန်တော်တို့ကအဲ့ဒီအဲ့လိုမပြောဘူးဒီလိုနဲ့တရားနာပရိသတ်ညာဆန္ဒနာကြီးတစ်ချက်တကယ်ကိုလူကြီးတိတ်လို့အဲ့ကောင်းနေတဲ့အချက်တကယ်ကိုလူကြီးတိတ်လို့အဲ့ကောင်းနေတဲ့အချက်အနာရပင်းတစ်ထည့်ရဲ့ပရိသတ်တွေ့ရဲ့စိတ်ထဲမှာလောကကြီးတစ်ခုလုံးလင်းထိန်နေတယ်လောကကြီးတစ်ခုလုံးဘာဖြစ်ပရိသတ်ကြီးတကယ်လင်းထိန်နေတာမဟုတ်ဘူးနော်သူ့စိတ်ထဲမှာထင်းနေတာလောကကြီးတစ်ခုလုံးလင်
Mana mau mian mian lema, payahu mian mian. Puya ma berita ini mana lah? Ayo bawa ramana binti, payahu ayam bibir jinjo nanti ni le binti dia tu ye izada nana malu mula ro berita ini mau mai ni le loga itu konon lenti ni lulu tu ye si dia mati malah ulah. Ha, mana ro mau lema be, payahga. Yang itu juga jualan ramah lu biar deh. Yang itu juga tu mudari itu, ubu pia pia ngah yang buang ngah mew mew ngah yang tua me. Kita logai di kulum bahpin. Kekalian ni ramu, mau ni. Logai di kulum bahpin. Tu sih sih maro. Kekalian ni dia kan, mau ni ramu perintai. Tu sih dia malin ni. Lu ni yang itu mew dia kagak ni mew mew yang tua tu. Perintai ya, tautan dasar, dinyang wah, yau. Perintai beu yau. Pada ini tuhan adalah dengan yang aku boleh jawablah. Nada benda ini dia nak pada ini tuhan nega lude alangnya ayu kau untuk kubu. Dia nemi gua, beliau dia nemi. Soalnya apa yang sudah ayu lude dia lani dah. Paman mesti ayu kau le kalau dia bi lele dia kan jama. Macam lebi itu ni mah teriak lude. Pada ayu lude binti dia beliau dah beri dia logai dia kulo. Soalnya apa tuhan ni lini ayah dia biar milo bapa itu. Mong dua ni, aje ni mah ho. Masa itu, banyak pujian ni, sandari bintang ni lu, loga ini melimen dengan lene lu teni dah. Tegar tegar je loga ini apa? Yang ni dah kalle, denjai ni mah yang, yang ni dah berapa yang? Denjai ni mah yang ni dah no, berapa? Adi kama, aje ni mah jadi moni ni tapi jauh dia segi cilar. Mana berapa? Oh, ngah muda ke melimen ni lene teni lu. Dunia ni sangat sobi, mewah biang utara lah. Tapi jangan lo, luji tuji tayu, elu kau ni cingi be, caw deh segi alat kita, jadi monyet ni alat tak. Ilu na berita ini, cingu biang lebi, yadu cingu biang jenah, beu biang jenah. Eka mana yadu cingu mewah u biang uang mesobi lo, nau biang bi cingu le lede kama berita ini. Mami ane mau ni me me le, apa ini terdang tua. Odo dada. Payabu ya duane rete ya chilane deyana wo ya duane rete ya chilane ha chidala maso ya garita dhamma ga dhani wale me tajan durada min shihuda sabiyo dwaro pridai mongi me me rea no adanyi tuwa mla ula o durada payabu ya duane rete ya chilane deyana wo ya duane rete ya chilane ha Chidalan mazo yin breda yi blau dan. Karita dhamma ka dhani li meri. Dajon mi nangu sab, nangu maso na shihu sabiro. Tuare breda yi mayala. Eri lo na breda yi kama bian biro adena bo. Breda yi taitan dinyaniyani tuwa biro. Paya juala me langu tuwa. Ilo na mene wili wili yau. Paya gale tira li, tabe nyuda nyane, senye mi jira tuwa. Ngan, nong anak gay, ngan dah dah nama, kuku, atau yang me, buku we,
ဖျားမြတ်တော်မူတဲ့အတွက်မြတ်စွာဘုရားကတိပင်းအောက်ကနေအတိုင်းပြီးတော့စောင့်နေတာတိပင်းအောက်ကနေအတိုင်းပြီးစောင့်အနာရဘိန်တတိလေအလာမြတ်စွာဘုရားကရောင်ကြီးတော်၆သွေးတွေပဲလွတ်လိုက်တယ်အဲ့ဒီအခါမှာဒါဝုဒ္ဓတမျိုးလုံးကသူ့ကိုခေါ်တာကအနာရဘိန်လို့ခေါ်နေပြိတ္တယ်ဘယ်လိုလို့ခေါ်နေအဲ့ဒီအနာရဘိန်တတိကြီးရဲ့ယင်ထဲမှာအောင်းမိလိုက်တယ် ငါဟာတိဖယံမြတ်စွာသာသနာကိုထူးထူးချွန်ချွန်နဲ့ထောက်ပံ့နိုင်တဲ့ဥပဒကဖြစ်ခဲ့ရုံမှန်ခဲ့မယ်ဆိုရင်ဖြစ်ရုံမှန်ခဲ့မယ်ဆိုရင်မြတ်စွာဘုရားဒီငါ့ကိုမြင်မြင်ချင်းအနာရဘိန်အနာရဘိန်ဆိုတဲ့နာမည်ကိုမခေါ်ဘဲနဲ့ငါ့ရဲ့ငဲနာမည်ကိုခေါ်ပါစေတတိဆိုပြီးဒိဋ္ဌိထိုင်တာပရိသတ်မြတ်စွာဘုရားနေ့တွေ့တဲ့ကောင်မြတ်စွာဘုရားကအေးဟိတုဒ္ဒတာချက်သားတုဒ္ဒတ
ပြီးတော့အဲ့ဒီမှာပဲပြိဿရေတောတာပန်ပုဂ္ဂိုလ်ဖြစ်ခဲ့တယ်ပြိဿရေမှန်လားဗျာဒါကငင်းနေလို့ပြိဿရေတရားကိုအမိသဘောလေးပြောကြည့်တာပြိဿရေမှန်လားဒါကြောင့်ကျွန်တော်ဘာလို့ချိန်ဘာလို့ချောက်ရွက်ကတရားနာလာတဲ့ကာရကမှာဘုံသူတော်ကောင်းတို့လည်းပဲပြိဿရေတန်ဃာတော်တွေကိုဘူးမြင်ဖို့ရကြွလာတဲ့ တရားနာဖို့ရကြွလာတဲ့ခမရူရဲ့ခြေလန်းနေခြေတလန်းမှာဆိုရင်တရားနာပြိတ္တရေဘလောက်တန်းပြိတ္တရေဘလောက်တန်းခရီးတန်းကိုဘူးခရီးတန်းမကတန်းနေပြိတ္တရေဘလောက်တန်းဖျားဖူးဖို့ရကြွလာတဲ့ဖျားဖူးဖို့ရလာနေတဲ့ခမရူရဲ့ခြေလန်းနေတရားနာဖို့ရလာနေတဲ့ခမရူရဲ့ခြေလန်းနေတန်းငါတော်ကိုဖူးမြင်ဖို့ရကြွလာတဲ့ခမရူရဲ့ခြေလန်းနေခြေတလန်းခြေတလန်းဆိုရင် ခုကြမှာဂရိတသမကတံပါတယ်ဖေဟာရောယောင်ပြီးတော့မေ့လိုက်လားနောင်နာပရိသတ်ကြေကြေပြောဘလောက်တံအာအဲ့ဒီအတန်နဲ့မကြည့်နဲ့ဦးပြန်ပြောဘလောက်တံလားလာတော့ချီလန်းကဂရိတသမကဥတ္တန်နော်တရားဝဲမပြီးဝဲနဲ့ပြန်သွားတော့ဘာတရားမှမတန်ပြန်ရဲ့လူပြန်ကြည့် ပြန်ရဲ့လူပြန်ကြည့်မှန်လားတရားနာပရိသတ်ရေအစနုတကာကမ္မရီဒီနေ့ဟောမှာကဗာတရားတန္တရာခယီကုခတ်နီပရိသတ်ရေဗာတရားပရိသတ်ရေခါရမမဗျာရှင်ကိုရမန်တော်ဦးရီပြေသေးလို့ဆွေချောင်းဂေယောင်းမွေလျောစံပြောလို့နေတဲ့အချင်းနဲ့ပရိသတ်မြတ်စွာဘုရားတရင်သုံးနဲ့တာဝတိမျိုးနဲ့ယူဇနာတရ၄၀လောက်ဝေးတဲ့တိုင်းတိုင်းရှိတယ်အဝန်တိတိုင်းနဲ့ပရိသတ်ရေဗာတိုင်း ကိုယ်တို့ပစ္စံတရိပ်ပေါ့တိုင်းသူကြီးပြအရကျွန်တော်မြန်မာနိုင်ငံလိုပြောရမယ်ဆိုရင်ချင်းတောင်တန်းတို့ရခိုင်ရိုးမာတို့လိုနေရာမျိုးပေါ့သာသနာပြုတဲ့ပုဂ္ဂိုလ်တွေအရောက်အပေါက်နေပါတဲ့နေရာအဲ့ဒီနေရာကိုပရိသတ်ရေမြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့ရှင်မဟာဂစ္စီတဲ့ပရိသတ်ကြီးကိုရောရဲ့နာမည်ကသူတဲ့ရှင်မဟာဂစ္စီကသာသနာပြုအောင်အဲ့ဒီအဝန်တီးတိုင်းကိုကြွအဝန်တီးတို
အဝန်တီးတိုင်ကုရရာဂရမျိုးကိုရှင်မဂစီကြွကြွပြီလို့ရှင်မဂစီတရားတွေဟောတရားတွေဟောတော့ပြိတ္တရဲ့သောဏတထေသာသာမိနှစ်ယောက်ရှိတယ်အဲ့ဒီကုရရာဂရမျိုးသောဏတထေသာမိနော်ဂရေ80ကျော်ဝချမ်းသာအမိတစ်ခုသားတစ်ခုအမိမှုဆိုးမိုင်းနဲ့သားရဲ့နာမည်ကသောဏတထေသာတဲ့ဗါတဲ့အဲ့မှာရှင်မဂစီကတရားတွေဟောတရားတွေဟောလို့ဂရေ80ကျော်ဝချမ်းသာတဲ့တထေသာတရားနာတရားနာလို့ရှင်မဂစီရဲ့တရားကိုသဘောကျလွန်းလို့တဲ့ပရိသတ်ကြီးတရားဝဲကြီးလဲပြီးတော့ရှင်မဂစီတံမှာယဟန်ဝခွန်တော့မေတော်ကြီးရဲ့လက်ကြီးကြီးပြုပြုခွန်းခွန်းပြုလိုက်တော့ပရိသတ်ကြီးယဟန်ပြုခွန်းရခဲ့ပြီပေါ့ဗျာယဟန်ပြုခွန်းရတော့အဲ့ဒီအဝန်တီတိုင်ကုသရကရမြို့မှာ၃နှစ်၃မိုးတိုင်တိုင်ပရိသတ်ကြီးတရားဓမ္မကြီးကြင်ကြံအားထုတ်ဟုတ်တယ်နော်အဲ့လိုတရားဓမ္မကြီးကြင်ကြံအားထုတ်တော့ဒီနေ့ကျတော့ပရိသတ်ကြီးသူ့ဆရာရှင်မဂစီရရှင်မဂစီကိုခွန်းတော့နာရှင်ဘုရားတပည့်တော်သာသနာ့ဘုံကိုဝန်းလာတယ်လေ၃နှစ်၃မိုးမြောက်ပြီမြတ်စွာဘုရားရှင်ကိုတော်မြတ်ကိုကိုယ်တိုင်ကိုကြလဲမဖူးဘူးသေးဘူးတဲ့ဒါကြောင့်ရှင်ဘုရားခွင့်ပြုမယ်ဆိုရင်တာဝတိပြည်စေတဝန်เจ้าကိုသွားပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတပည့်တော်ဖူးမြော်ခြင်းလိုက်တာရှင်မကစီစီမှာခွန့်တောင်းခွန့်တောင်းတော့ကောင်းပြီငါတပည့်မြတ်စွာဘုရားစီသွားပြီးတော့ဘုရားဖူးပြီတဲ့မြတ်စွာဘုရားနဲ့တွေ့ရင်လဲလျှောက်လိုက်တင့်ရဲ့ဆရာဖြစ်တဲ့
ငါရှင်မာကိစီရလည်းမြတ်စွာဘုရားကိုကရောလိုက်ပါတယ်လို့လျှောက်လိုက်ဒီလိုနဲ့တရားနာပရိသတ်ကြီးတောနာတတိဒယဟန်တဝုဒိပြီဇေဒဝံကြောင့်ရောက်မြတ်စွာဘုရားနဲ့တွေ့အယိုးကြောင့်မိတ်ဆက်ရှင်မာကိစီရတပည့်မှန်းလည်းတည်တော့ပရိသတ်ကြီးမြတ်စွာဘုရားကအဲ့ဒီတောနာတတိဒယဟန်ကိုသူနဲ့အလိုဇေဒဝံကြောင့်မှရှိတယ်ကန္နာဂူရီတိုက်တဲ့ကိုအတူတကွာကျင်းဆက်ခွင့်ပြုလိုက်တယ်တညတာအိတ်ခွင့်ပြုအ
ဘသုတ်တန်ကြီးကိုသင်္ကိုယ်တိုင်းရွတ်ပြီးတော့တရားဓမ္မနဲ့ပူဇော်ဆန်းမှာတဲ့ငါဖယားသင်ဟောကြားတဲ့အဋ္ဌကဝကသုတ်တန်ကြီးကိုနာကြားကျင်လိုက်တာမြတ်စွာဘုရားကတောင်းဆိုတောင်းဆိုတော့တရားနာပရိသတ်ကြီးခတ်သွက်သွက်ပဲပြောလိုက်ရအောင်အဲ့တော့တတိသာသောဏယံကအဋ္ဌကဝကသုတ်တန်ပရိသတ်ကြီးဘာသုတ်တန်ပရိသတ်ကြီးဘာသုတ်တန်အဋ္ဌကဝကသုတ်တန်ပြန်ပြောအဋ္ဌကဝကသုတ်တံဆိုတာအခုခေတ်အနေနဲ့ပြောရမယ်ဆိုရင်ဓယနာပရိသတ်ကြီးဓမ္မစကြာတို့လိုပဋ္ဌံပစ္စယနိဋ္ဌိတတို့လိုပေါ့ဗျာပါဠိလိုအဲ့ဒါကြီးကိုဓယနာပရိသတ်ကြီးသောဏယဟန်ကထံကရင်ပယက်ပြက်ပြက်သားသားအတန်ကလည်းကြီးကြီးလင်းလင်းပြီးပြီးသားသားနဲ့မြတ်စွာဘုရားကိုအစအဆုံးရွတ်ဖတ်ပြီးတရဆဲပြီးတော့ဟောကြားမြတ်စွာဘုရားကလည်းရိုးရိုးသေးသေးဓယနာပရိသတ်ကြီးတပည့်ဟောတဲ့တရားတော့မြတ်စွာဘုရားကိုယ်တိုင်သူဟောတဲ့တရားကိုသူပြန်ပြီးနားတဲ့အခါမှာရိုးရိုးသေးသေးမနာဘူးလားဒါကြောင့်ဦးဇုံတို့ကာရကမတိလေတရားဓမ္မနားတဲ့အခါမှာဓမ္မကာရဝကုသိုလ်ဖြစ်အောင်တရားကိုနားပြိဿကြီးမှန်းရလားအဲ့ဒီခါမှာမြတ်စွာဘုရားတရားနာတော့ဟိုရှင်အရှင်သောဏယဟန်ကအတန်ကလည်းကြီးကြီးလင်းလင်းပြီးပြီးသားသားအဋ္ဌကဝကတုတ်တန်ကြီးရွတ်ဖတ်တဲ့လေချင်းမြင်တရားဓမ္မလည်းဆုံးတော့ပြိဿကြီးစัจ java လာတိုက်တဲ့တောင်းမှရှိတဲ့နတ်တွေနဂါးတွေဂလုံးလီနဂါးတွေနတ်တွေပြန်မာတွေအတာရုခေါ်တယ်ပရိသတ်ရေစัจ java လာတဲ့သောင်းမှရှိတဲ့နတ်ပြမလေးဘာဖြစ်အဲ့ဒီလိုတာရုခေါ်တဲ့အချိန်မှာပဲသုံးနာမထေရဲ့မေတော်ကြီးရဲ့လေသူနေတဲ့ကုရဏကရမြို့မှာကုသိုလ်ကောင်းမှုတွေလုပ်ပြီးအမြတ်ပြေးနေတဲ့အချိန်အမြတ်ပြေးနေတဲ့အချိန်ဆိုတော့အဲ့ဒီမေတော်ကြီးရဲ့အိမ်ဆောင်နတ်ကလည်းတာရုခေါ်တယ်အိမ်ဆောင်နတ်ကဘာဖြစ်တာရုခေါ်တော့မေတော်ကြီးရဲ့လက်ကြီးရပေါ့တာရုတန်ကြတော့ဟေးကုတာရုခေါ်တဲ့အတန်ကဘယ်ရကဲထွက်လာအိမ်ကမ်းအိမ်ဆောင်နာကကိုထင်ပြမေတော်ကြီးကျွန်တော်မျိုးသားတို့ခွန်မိเจ้าမှာဟဲ့နင်းနင်းကဘာလုပ်လဲမေတော်ကြီးအိမ်မှာစောင့်နေတဲ့အိမ်ဆောင်နာဒဲဒီအိမ်ဆောင်နာနေကုသိုလ်ကောင်းမှုတွေငါဒီနေ့တနေ့လည်းလုပ်တာမဟုတ်ဘူးနေ့တိုင်းနေ့တိုင်းငါကုသိုလ်ကောင်းမှုတွေလုပ်နေတာနေ့တိုင်းနေ့စဉ်ရက်ဆက်ကုသိုလ်ကောင်းမှုတွေလုပ်နေပါလေသင်ကဘာလို့ဒီနေ့မှထူးထူးခြားခြားသားတို့ခေါ်ရတာလဲမေတော်ကြီးကအိမ်ဆောင်နာကိုမေးတာအဲ့တော့အိမ်ဆောင်နာကပြောတယ်ဒီမေတော်ကြီးတဲ့ကျွန်ုပ်သာရုခေါ်တယ်ဆိုတာကမေတော်ကြီးလုပ်တဲ့ကုသိုလ်ကိုသာရုခေါ်နေတာမဟုတ်ဘူးပြိတော်ကြီးအိမ်ဆောင်နာသာရုခေါ်တာကမေတော်ကြီးလုပ်တဲ့ကုသိုလ်ကိုသာရုခေါ်တာဟုတ်ရဲ့ဒီလိုဆိုရင်အတင်ကဘာကိုသာရုခေါ်တာလဲဒီမေတော်ကြီးသာဝတိပြည်ဇေတဝန်အကြောင်းမှာသင်္သာသောဏယဟန်ကမြတ်စွာဘုရားရှင်ကိုရောမြတ်ကိုအဋ္ဌကဝကသုတ်တံဓမ္မဒေသနာကြီးဟောကြားတဲ့အခါမှာတရားဓမ္မလည်းအဆုံးသတ်ရစัจ java လာတိုက်ကတောင်းမှာရှိတဲ့နတ်ပြန်မှာအပေါင်းတို့ကဝမ်းမြောက်လို့မတော်သာရုခေါ်နေတာဖြစ်တဲ့အတွက်ငါတို့လည်းပဲမနေနိုင်မထိုင်နိုင်ဖြစ်ပြီးတော့ဝမ်းမြောက်လို့မတော်သာရုခေါ်တာမေတော်ကြီးလို့ပြိတဲ့အဲ့ဒီလိုအိမ်ဆောင်နာမေတော်ကြီးအပြန်လံပြောအပြန်လံပြောမေတော်ကြီးသိသဘောကြပြိတဲ့အိုးကျွန်ုပ်သားကအဲ့ဒီလိုဖြစ်နေတယ်လားကျွန်ုပ်သားကိုလေကျွန်ုပ်ကရမ်းဝတ်သွားတဲ့နေ့ကစပြီးတော့ပို့ပို့တန်တန်အောင်းမိအခုတော့ကျွန်ုပ်သားကတရားဟောတဲ့အခါမှာမြတ်စွာဘုရားကလည်းသာရုခေါ်စัจ java လာတိုက်တောင်းမှရှိတဲ့နတ်ပြန်မာတွေလည်းသာရုခေါ်ဆိုတော့ကျွန်ုပ်သားကိုလေတဲ့ကျွန်ုပ်နေတဲ့ကျမနေတဲ့ဟောဒီဇာတိချက်ကြီးမွေးရမြေအဝံတိတိုင်ကုရရကရမျိုးကိုပြန်လိုက်ရင်တော့တရားပွဲကြီးအကြီးအကျယ်ဆင်ရင်ကျင့်ပါပြီးတော့မြို့သူမြို့သားတွေကိုလည်းတရားအနာခံဦးမယ်ပရိသတ်ကြီးကသူကပြောတာမေတော်ကြီးကပြောတာပရိသတ်ကြီးမှန်းလားသားယဟန်ပြန်လာရင်မြို့ထဲမှာဗာကြီးဆင်ရင်ကျင့်ပါဓမ္မတပင်ကြီးအကြီးအကျယ်ဆင်ရင်ကျင့်ပါမယ်တဲ့ပရိသတ်ကြီးမှန်းလားဒီလိုနဲ့သားယဟန်နဲ့အဆက်အသွယ်တွေလို့အဆက်အသွယ်လို့ပြီးသားယဟန်ပြန်လာမယ်ဆိုတဲ့အချိန်ကျတော့ပရိသတ်ကြီးအဲ့ဒီသောဏမထေရဲ့မေတော်ကြီးကပရိသတ်ကြီးကုရရကရမြို့မှာမြို့ရဲ့အလဲကောင်မှာတရားမန်တက်ကြီးအကြီးကြီးထိုးပြီးတော့ဓမ္မတပင်ကြီးဆင်ရင်ကျင့်ပါသားကညတရားဟောမှာပေါ့
တရားဟောမယ်ဆိုတော့ပြိဿရေအဲ့ဒီမေတော်ကြီးရဲ့ကျွဲဝချမ်းသာတာကဂရိ80ကျွဲဝချမ်းသာတယ်ပြိဿဂရိဘလောက်ကျွဲဝချမ်းသာဂရိ80ကျွဲဝချမ်းသာဂရိ80ကျွဲဝချမ်းသာတော့ဒီနိညာမှာတားရဲ့တရားဝေးကြီးလည်းရှိမေတော်ကြီးရဲ့လည်းတရားနာနေမယ်ဆိုတော့တရားနာမယ်ဆိုပြိဿရေတိုက်တိုက်ဆိုင်ဆိုင်အဲ့ဒီနေမြေအတွက်မှာတောင်းကျမ်းနေတဲ့ခိုးသားတဲ့မြတ်ကကိုးရရှိခိုးသားတဲ့မြတ်ကဘလောက်
Tininya mule koma tu dae dia woji si. Tu dae dia wogu tu dua bi dia na. Dia na mesu tu de beri umane. Melo i dia na de kama. Melo i ini masi de panade dia suwi nguiri gu agung pau me. Beri de beri kai leng bini nyun jang. Tanya beri de eri. Melo i ingu belu wuya me tuya me panade de gu belu pau me biwa me de gong dong iya nyun jang. Tu de eri gu ema de gong dong iya bau gong dong iya dia wogu dua ma. ကောင်းကောင်းကြီးကတရားဝဲကိုသွားပြီးတော့စောစောကတတိမာကြီးရဲ့မေတော်ကြီးရဲ့တောင်းနာမထီရဲ့မေတော်ကြီးနာကိုထိုင်ပြီးတော့တရားနာနေမှာပရိသတ်ကြီးမဲလာငါတပည့်တို့မင်းတို့ကအိမ်မှန်နေပြီးတော့ဖောက်ဆရာရှိတာတွေဖောက်ယူဆရာရှိတာတွေယူလို့ဆရာရှိတာတွေလို့ငါကတရားဝဲကိုသွားမယ်အကယ်၍မြန်အဲ့ဒီမေတော်ကြီးတရားဝဲမပြီးဘဲနဲ့မြန်တရားအဆုံးမတတ်ခင်အိမ်ပြန်သွားမယ်ဆိုလမ်းမှာလေအဲ့ဒီမေတော်ကြီးကိ
တရားဝဲမပြီးပဲနဲ့ပြန်သွားရင်မေတော်ကြီးကိုလမ်းပါလေလမ်းပါပါဗျာတတ်မှာနော်ပြိဿကြီးအနာမရှိရလို့လက်တူပြီးကြည့်အောင်ဟုတ်လားမပြီးနဲ့ထပြန်များအနာရှိရလို့ကိုမြန်တတ်မဲ့ပုဂ္ဂိုလ်လားဟုတ်လားအဲကြောင့်မလို့ထမပြန်နဲ့ပြီးမှပြန်နော်ဘုန်းကြီးနဲ့အတူပြန်ဟုတ်လားပြိဿကြီးအဲ့လိုလားအကြံဉာဏ်နဲ့အဲ့လိုတတိခိုးစားတဲ့မြန်900တော့ကြတယ်တော့ကြတော့ပြိဿကြီးတရားဝဲကြီးကလည်းစပြီးမဆိုရတော့ဗျာပြိဿကြီးထူးဆန်းတာအဲ့တရားဝဲရိုးရိုးတရားဝဲမဟုတ်ဘူးဗျာည9နာရီလောက်ကစတာမိုးလင်းဟောတဲ့တရားဝဲဗျာပြိဿကြီးဘယ်လိုတရားဝဲအဲ့လိုတရားဝဲမျိုးများသဘောမကျဘူးလားဗျာကြပါလေပြိဿကြီးအဲ့လိုတရားဝဲသဘောမကျဘူးလားတရားဆိုတရားဆိုရင်တရားဆိုရင်တို့မတို့တို့ပဲခေါ်မှာပြိဿကြီးမှားလားအဲ့လိုနဲ့တရားနာပြိဿကြီးတရားပွဲကြီးကလည်းစတရားနာမျိုးပြိဿကြီးည12နာရီတစ်ချက်သကောင်းတနွဲ့ရောက်လာတရားပွဲပြီးပြီလားအခုမှဘယ်လနာရှိ9နာရီကျော်ကျော်ရှိရသောနာမထီတို့တရားပွဲနဲ့စဒါအခုမှအကင်းလေးရှိရနော်ပြိဿကြီးမှားလားအဲ့မှ12နာရီတစ်ချက်ကျတော့ပြိဿကြီးခိုးသွားတဲ့ညာလေးအိမ်ကိုဝင်ပြီးတော့ပြိဿကြီးပန္နာတိုက်ထဲကငွေတွေကိုထုတ်ယူနေဗာယူထုတ်ယူပန္နာတိုက်ထဲကငွေတွေငါးတွေထုတ်ယူနေတာပြိတ္တမေတော်ကြီးရဲ့တရားနာကြတော့အိမ်မှာအိမ်ပေါ်ကောင်းမလေးသူငှားထားတဲ့အိမ်ပေါ်ကောင်းမလေးထားခဲ့မှန်လားတရားနာပြိတ္တအဲ့တော့အိမ်ပေါ်ကောင်းမလေးကအိမ်ထဲမှာဝင်ပြီးတော့လူတွေကလှုပ်လှုပ်ရွရွနဲ့ပန္နာတိုက်တွေဖောက်ငွေတွေငါးတွေယူအဲ့ဒါကိုမြင်တော့အိမ်ပေါ်ကောင်းမလေးအိမ်ခိုးသားဓမြတွေကငွေတွေငါးတွေယူနေတာမြင်တော့ပြိတ္တအိမ်ပေါ်ကောင်းမလေးကတရားဝဲလေးကိုပြေးလာတာဗျာမှန်လားပြိတ္တအမေအမေဟေးတရားနာနေလက်ကြည့်တမိဘာလို့ချစ်တမိအမေအိမ်မှာဘယ်ရလို့မသိဘူးမျက်နှာဖုံးစွတ်နေတဲ့ကိုသားတွေကနေရောက်လာပြီးတော့အမေဘန္တာတိုက်ခဲ့ငွေရင်းကားကြီးယူနေပြီအမေအဲ့ဒါအိမ်ပြန်လိုက်ခဲ့ပါဦးအမေကြီးဘာလို့တရားနာနေတာပြိဿကြီးမှန်းလားအိမ်ပေါ်ကောင်းမလေးကအမေကြီးတယ်ဗါတော့ဘန္တာတိုက်ခဲ့ငွေရင်းကားကြီးယူနေတာကိုသားတွေကနေအဲ့ကြောင့်အမေကြီးအိမ်ပြန်လိုက်ခဲ့ပါဦးပြိတ္တအမေကြီးကလှဲ့ပြီးပြောတယ်ချစ်သမီးပြန်တော့ဗါတဲ့ပြန်တော့သမီးတမီးဘန္တာတိုက်ထဲကအမေအိမ်မှာရှိတယ်ဘန္တာတိုက်ထဲကပစ္စည်းတွေအမေတယောက်တည်းပိုင်နေပစ္စည်းတွေမဟုတ်ဘူးတဲ့တေချာနားထောင်တော့ပြိတ္တကြီးတရားနာယူနှောက်အောင်နာသွားတော့ချစ်သမီးတဲ့အမေအိမ်မှာရှိတယ်ဘန္တာတိုက်ထဲကပစ္စည်းတွေအမေတယောက်တည်းပိုင်နေပစ္စည်းတွေမဟုတ်ဘူးတဲ့ဗါတဲ့ကောင်းမလေးမျက်လုံးကြီးတယ်ဘလို့ပြောလိုက်တယ်အမေဟုတ်တယ်လေသမီးအမေအိမ်မှာရှိတဲ့ဗန္နတတိရဲ့ပစ္စည်းတွေအမေတယောက်တည်းပိုင်နေပစ္စည်းမဟုတ်ဘူးတဲ့အဲ့ဒီပစ္စည်းကိုရေကလည်းပိုင်နေမီးကလည်းပိုင်နေမင်းကလည်းပိုင်နေတခိုးတွေများကလည်းပိုင်နေအမွေးကန်သားစုသမီးစုကလည်းပိုင်နေအဲ့ဒါအမေတယောက်တည်းပိုင်နေကိုပိုင်ပစ္စည်းမဟုတ်အဲ့ဒါဘုံဆိုင်ပစ္စည်းတွေချက်သမီးသွားစမ်းဟောပြိတ္တကြီးညိုစရာမကောင်းဘူးလားအိမ်မှာရှိတဲ့ပစ္စည်းတွေဟာကိုယ်ပိုင်ပစ္စည်းတွေဟုတ်လားတကယ်ကနေ့ကျုပ်တကဦးဟန်ဝန်အောင်ဟုတ်တယ်နော်
Kyosiaru. Kamaru, a machine, the city, Kamaru, the outer bind, a cuba in the city, Rudo. Matinan or Matinan, Breda, Janabrida, Jomalaga, cuba in the city, oil. Any Kamaru, a busy, a Breda, Jim Yoyen, a Yereo, Padam, Milo in it. No, man, they in it. Cool out of Naga, cool out in it. And we can download the middle and they say, အဲ့ဒီမှာသမီးအမေအိမ်မှာရှိတဲ့ပစ္စည်းတွေကအမေတယောက်တည်းပိုင်တဲ့ပစ္စည်းတွေမဟုတ်ဘူးတဲ့ရေကလည်းပိုင်တယ်မိကလည်းပိုင်တယ်မင်းကလည်းပိုင်တယ်ကိုသားရမြကလည်းပိုင်တယ်အမွေခံသားဆိုသမီးဆိုကလည်းပိုင်တယ်ရန်သူမျိုး၅ပါးနဲ့ဆက်ဆံနေတဲ့အတွက်အဲ့ဒီပစ္စည်းတွေကအမေတယောက်တည်းပိုင်တဲ့ကိုပိုင်ပစ္စည်းမဟုတ်အလုံးနဲ့ပိုင်အလုံးနဲ့ဆိုင်တဲ့ဘုံဆိုင်ပစ္စည်းတွေ ပြိတ္တိမှန်လား။ဘင်္ဇနဝေဒနံသာရဏဘဝေနံနေသာရဏဣမံသာဒနသဒါနနမသာရော။ဘင်္ဇနဝေဒနံယံသူမျိုး၅ပါးလုံးနဲ့သာရဏဘဝေနံအမျက်မပြတ်ဆက်ဆံ၍နေရတဲ့အတွက်ကြောင့်နေသာရဏနှစ်သာရဘာရဲ့လို့မှဆံများတဲ့ဒါနတာစီဝဥစ္စာရဲ့သာရောနာမနှစ်သာရဆိုတာဒါနံဒါနတရားပဲ။ပြိတ္တိမှန်လား။ ခင်ဗျားတို့အိမ်မှာရှိတဲ့ပစ္စည်းတွေဟာရံသူမျိုး၅ပါးနဲ့ဆက်ဆံတဲ့အတွက်ခင်ဗျားတို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနဲ့အနှစ်သာရထုတ်ချင်နေဆိုရင်အဲ့ဒီပစ္စည်းတွေကိုဒါနပြုအဲ့ဒါဟောနောင်တန်တရားမှာကိုယ်နောက်ကိုပါမယ်အနှစ်သာရပြိတ္တိမှန်ရလားဗျာပြိတ္တိမှန်ရလားဒီလိုနဲ့တရားနာပြိတ္တိအိမ်ကိုကောင်းမလေးပြန်ပြီးအိမ်ပြန်ပြီးကဲအမေခေါ်လို့လဲဘာမှမထူးတော့ဘူးပ
ဘာမှမသိအယုတ်ကောင်းမှလေးပြီးတယ်ဦးနော်ဟောက်ထုတ်တယ်စိတ်ညစ်ပြီလားမညစ်နဲ့တောင်းတာတို့တရားဝင်တဲ့ဆန်ဦးနဲ့တရားဝင်အခုမှစကားစားလေးရှိတယ်ပြိတ္တိုင်မှန်လားအဲ့တော့ဝီလီဝီလင်းအချင်းရောခိုးသားတဲ့များကြီးရဲ့စောစောကဘန္နာတိုက်ထဲကဝီရင်ကားတွေယူနေအခုဒီချိန်မှာနောက်တစ်စင်တက်ပြီးတော့နောက်ဆုံးဖိုင်နယ်ပြိတ္တိုင်ဘန္နာတိုက်ထဲရဲ့ရွှေရင်ကားတွေကြောက်တံပြံများကြီးထုတ်မှန်လားပ
ပန္နာတိုက်ထက်ကငွေရင်းငါးတွေကိုထုတ်တုံးရတော့ငွေရင်းငါးဆိုတော့အမေကနှမျောမှာမဟုတ်ဘူးရွှေငွေကြောက်တံပရမြရွှေပန္နာတိုက်ကိုဖောက်တော့အမေနှမျောမှာပဲဒါကြောင့်အမေကိုသွားပြီးအတိပေးအောင်မယ်ဆိုတရားဝဲကိုကောင်းမလေးပြေးတာအိမ်ကိုကောင်းမလေးအမေလက်ပါတော့သမီးပြန်လာပြန်မိလားအမေပြန်မလာတော့မဖြစ်ဘူးအခုကခိုးသားတဲ့ညတွေကပန္နာတိုက်ထက်ရွှေရင်းငါးတွေကိုယူနေပြီအမေရဲ့ပြိဿာကြီးဘာတွေကိုယူနေအ
ตะยันน่ะแหละคําอนุเสียเปียงลาบิไม่เลิกซ้ําเนี่ยปริตัยบาเด้อนุเสียเปียงไม่เลิกเนี่ยปริตัยขะมญารู้เนี่ยต้อนน่ะไม่ทิยะเมรุเนี่ยไม่กลัวอูล่ะพ่อโดเรมาตะยาฮ้อเนี่ยกวนว่องไอ้มาตะโคตะโคตะโคตะกวนว่องเสร็จน้ํามาล่ะถะพี่มาฮะติจาล่ะโหมาถะพี่ล่ะไม่เปียงเนาะ အမေပန်းနာတိုင်းရွှေရင်းကားတွေထုတ်ယူနေတမိသွားစမ်းမှာဒီမဲ့ငါသမီးအမေပြောမယ်လောကမှာပစ္စည်းနဲ့လူနဲ့ပစ္စည်းပြောကြည့်ပြန်ပြောပစ္စည်းနဲ့လူနဲ့ပစ္စည်းပါဗျာချက်သမီးလောကမှာပစ္စည်းနဲ့လူနဲ့ပစ္စည်းဆိုတာသူဆွန့်ကိုဆွန့်ဒီနဲ့ဆွန့်တဆွန့်ဆွန့နဲ့တော့တနေ့ဆွန့ကြရမှာ ပရိသတ်မှန်လားဖယားတရားဟောနေတာမဟုတ်ဘူးနော်တရားနာနေတဲ့ဓမ္မကြီးကသူ့အိမ်ပေါ်မှလေးကိုပြန်ပြီးဟောနေတာမှန်လားခင်ဗျားတို့တရားနာပြီးတော့ရက်ရက်ထဲရွာလေးကကိုမိတ်ဆွေတို့ပြန်ဟောနိုင်အောင်ကြိုးစားပရိသတ်မှန်လားသမီးလောကမှာရှိတဲ့ပစ္စည်းဥစ္စာလူနဲ့ပစ္စည်းပစ္စည်းနဲ့လူကသူ့ဆွန့်ကိုဆွန့်ဒီနဲ့ဆွန့မှာတနည်းနေတော့တဆွန့ဆွန့နဲ့တော့ဆွန့ညာမယ်လူပဲဒါကြောင့်သမီးအိမ်ပြန
ပြစည်းနဲ့လူထိုနှစ်စုကိုသူဆွမ်းကအပြန်အလံပြစည်းနဲ့လူထိုနှစ်စုကိုသူဆွမ်းကအပြန်အလံသုံးခေါ
โอ้นอนนากะเบยตัตติยะเนาะตัตติจั่วๆติมีสิไลดากุตุอย่างอุเดนตะกะระกะมัยสุซามาอุเดนตะคอกจะเปมเมยิสีเนลุโทนะสุกุตุสุนะอะเปญอะลันโซไลโกกะไนลา ကဲညီပြပြဆရာတော်ညတ်သူဆိုအောင်ပြည်စင်းနယ်လူထိုနှစ်စုကိုသူဆွင့ငါအပြန်လံကိုကနိုင်လာသူနိုင်လာခွဲကြဝေပန်စဉ်းစားပါနောက်တစ်ခေါက်ပြည်စင်းနယ်လူထိုနှစ်စုကိုသူဆွင့ငါအပြန်လံကိုကနိုင်လာ ဝဲကြဝေပန်စဉ်းစားပါပြောတော့မယ်နော်ပစ္စည်းနဲ့လူထုံးနဲ့စုကိုသူဆွင့်ငါအပြန်လာဟုတ်တယ်နော်ဦးဇင်းတို့တက္ကမကမိုက်လူနဲ့ပစ္စည်းပစ္စည်းနဲ့လူလူကလည်းပစ္စည်းကိုဆွင့်ညံဆွင့်မယ်ပစ္စည်းကလည်းလူကိုဆွင့်ညံဆွင့်မယ်ပြိတ္တရေမှန်ရဲ့လားအဲ့ဒီအခါမှာအဆွင့်နဲ့ဆွင့်ပစ္စည်းကလည်းလူကိုဆွင့်မယ်လူကလည်းပစ္စည်းကိုဆွင့်ညံဆွင့်မယ်အဲ့ဒီလိုဆွင့်နေတယ်နိပြိတ္တရေ
Kene kuhan wong, kene dikemai, doju jusai ni. Hoda no? Tahu mah uhu sekarang kemai, suruh dah nemu nabi obya. Uhan wong no, doju jusai no, madiri, tasi tensa si. Tulu mana buah jua cima jang, bemem bemem si wong sari, siapa dia? Eri si wong sari ni, ye jilu dolegang, minang no dolegang, tak kure mian kure dolegang. Eri di si siapa dia ni, si wong sari, songsong doa mesum, beredar. Berdua lu song doa. Pada ini berdua lulusan doa. Adakah bisia lulusan doa, no? Amal ini, cuci ini, komuni ini, nak kudung, motor kari mana? Pada ini, lenyu thulu menyeu, kari nausun mau mori, mewu kari telia si, thale pada ini, cuci ini ni ni. Macam ni muno, siwa usai siapa pun. Adi kama, adi cuci ini siwa usai siapa ini? Motor kah si ini filo, cuci ini ni ada buat jambi, tiga bayi dia pada ini. ที่จี้อะบ่าวส่วนทากะเปรตัยบ่าวส่วนทากะถ้าจังเปรตัยลูเนี่ยปิสิปิสิเนี่ยลูซัวปิสิอะแลลูส่วนดะเดลูอะแลปิสิโหส่วนดะเดเปรตัยหมั่นยะล่ะไอ้ดอไอ้อส่วนน่ะส่วนตะซุนส่วนเนี่ยดอตะนี้ดอคํามาไม่ล้วยกันมามุจาส่วนเลยมั้ยเปรตัยหมั่นล่ะพุ่งนี่แลยาดาดิจ้องมากองสุไม่ทานเด้เฮาจะมุล่ะ เดี๋ยวน้องมุดด้วยกูว่าส่งเงียดละเปรตัยมาละโอ้กูเดี๋ยวน้องมึงเนี่ยพ่อโทรมาพ่อโทรลาบีเดียวหนึ่งเจ้ามาตะคุ่งว่าวันคู่ด้วยตัวกูส่งตัวละเปรตัยมาละเอ้เสียรบยาเสียรบแล้วก็มิวทองหอบไปไหมพี่ว่าเราตะคุ่งคุ่งไล่ก็ยิ่งไปไหมกูบ้ามึงจะไหนเนาะหูเดี๋ยวนี้เดี๋ยวน้าเปรตัยมาละเขมรู้สิว่าอุตส่าห์เลยเขมรู้ว่ามาเข็นเดือบุลีเปรตัยมาละไอ้โน่เดี๋ยวน้าเปรตัย เงี้ยไข่หมูมาข้ามมาเนี่ยเงี้ยกูไข่ไหนเนี่ยบอกกูพี่อ๋อ
Chusa. Prida yi manya muda. Alinya. Lama majila. Bini. Modo sangari. Sabini. Modo gari. Bayani. Ledamari. Prida yi manya muda. Timinya liri. Bilwa. Dwamaningla. Bayani. Bayani. Ya. Ledamari. Ledamari. Komuni bayi yang teri. Ledamari. Ya. Dwamani yaula. Enak dulu kodiana prida. Berdua kain. Weya kain. Prida berdua kain. Hode no diana prida yi. Tiada lama di, madiada lama di, badu dede ngadi ma biu berita ini, siapa ni ula? Enaga, eri dete iu dia na berita, badu gua mau ni, muiya mau ni dah, muiya kain berita, muiu kain yang juda berita ini mana? Tuhan wah, tuju juze, tiapa mau di budu siang muda day, hala, berita ini kali bisia sekarbiu deh no, berita badu gua sekarbiu. ရှင်ဘုရားရဲ့အရှင်ဘုရားပြောမှာသူဥချာကြပစ္စည်းရစကားပြောတယ်တပည့်တော်ဖြစ်မကြဘူးပေါ့မယုံရင်ဥဟံဝန်တော်ကျူးကျူးစိန်လို့မေးကြည့်တယ်ပထမကမာတိကူတို့ဝင်နှသိမ့်လူကျင်တာဟုတ်တယ်မဟုတ်လားအခုကငွေတသိမ့်နဲ့လူရပထမနှသိမ့်လူကျင်တာနှသိမ့်လူမယ်လို့လင်မယားနေတော်တိုင်မင်းတို့ပစ္စည်းရစကားပြောရမ်းမလူနဲ့အောင်ဘုန်းကြီးသားမရှိမယားမရှိနဲ့တသိမ့်သူတော်ပြီပေါ့မင်းငါကုန်လှဲ့ပိုင်နဲ့မင်း
เสียอะไรไม่เบี้ยวล่ะฮะไม่เอาหมองพะยะเลยไปได้ไม่จ้าลูกว่าไปได้มั้นล่ะเปล่าเหรอเนาะเกมโนเมียชินันเนี่ยมโนเมียชินันเนี่ยสุดแล้วบาร์ไร่ไฉ่ตัวเลยหลุเปล่ามั้ยลูกเบี้ยวทุกข์ฤเลยเปล่าเลยยีเสียฤเลยก้าวเลยเปล่าเลยแกกูบุญนี่เตียตะลุ้มมัมมี่มัมมี่ณะลุ้มตัวมัมมี่มัมมี่ตัวพี่เตียหน้าบ่เอาเมลูกญาติเนี่ยใส่กูไอ้ตัวพี่ซี้อ่ะสกาเปล่าแม่จี้อูเนาะเด้ เอียนเลยไอ้ซ้อมไม่ชินเนี่ยเตียตัวน่าจะมาน่าเนาะเลยจกกระตะคู่ขอเองไล่ตัวมาเนาะเอาป่าเลยดิพ่อนี่เตียน่าเลยจုံมาบ่ไล่ตัวတော့ว่ะเสยใส่บดุว่าสกาเปียวญิซีอ่ะสกาเปียวดาอุซนุตะกะตะกะมาเลยญิซีอ่ะเปียวดาบ่กูมั่นล่ะเปียไอ้นี่อุซนุตะกะตะกะมาญิซีเนี่ยหลูแน่ญิซีตะนี่ต้องคําตูส้นกูส้นดีเนี่ยส้นตะส้นส้นเนี่ยတော့ ส่วนมาเว้ยปริตัยมั้นล่ะฮ้อปริตัยโหโบร่ออุ้งเล่แท้กะโบร่ออุ้งอัมแม่จีปริตัยปัญญาชีอัมแม่จีอุบ่อูจาปูละเนาะอุบ่อูตีตัวได้อุบ่อูก็เตกันนี่มามาแก่ให้กองนี่แหละงาเตยินเนี่ยงาอะลองหมดทุบได้คํามาตาค้องอย่าเปิ่มแม่กูแล่นในช่องทุบตีตันลั้นทอบทุบตัวซ้ํามามาแก่อูล่ะหาไอ้ตัวปัญญาชีอัมแม่จีซอตะเบ้ตามีเนี่ยทุกข์ในไหนโลดอ่ะบ่ ข้องเนี่ยตะบิ้วแล่นในช่องอะเปิ้มมาข้องอะเปิ้มมาตั่นลั่นอ๋อยุบซู้ไล่ดิอัตตุบากว่าแล่นในช่องอะเปิ้มมาตั่นลั่นเบอัตตุบามาดิโลไม่จုံบ่ปริตัยบดุติบดุมาไม่ดีอูเนาะไอ้กะมายองกันเสียတော့อุบ่กูตัวห่าช่องเสียတော့พ่อพะยาอุบ่อูยะอัตตุบายุบซู้ไล่ดาปัญญาศีอีเดียวลงนี่ปิ้วตูแล่นติတော့ตู้เยอะล้องบ่ ပရိသတ်ရေခေါင်းအပြင်မှာလက်ကြီးနှချောင်းတန်းလိုင်းနဲ့ဆရာတို့ဒီတိုင်းချသွားတယ်ဗျာဘောရှောပရိသတ်ရေမွေမွေချင်းမှာဗာဖြစ်မွေမွေချင်းမှာချင်းမြင်တာပရိသတ်ရေမှန်းလားဥပ္ပဝုရေဆိုလိုတဲ့အဓိပ္ပာယ်ကိုပညာရှင်ဖြစ်တဲ့ညောင်ငန်းဆရာတို့ဥပ္ပမှာသဘောပေါက်တာကျန်တဲ့ပုဂ္ဂိုလ်သဘောမပေါက်ဘူးမှန်းလားတရားနာပရိသတ်အဲ့ဒီကမှာညောင်ငန်းဆရာတို့ဥပ္ပကပြောတယ်မင်းတို့ဘုမတိပါမသ
ကိုယ်ကလည်းမြားတော့ငါအလောင်းကောင်မကြီးကိုကြည့်သင်ရင်ကိုယ့်လက်ထဲမှာဘာမှယူသွားတယ်မရှိဘူးလက်ပလာနဲ့သွားတာဒါဟုတ်ဟောတာမှန်လားဗျာနာပရိသတ်ကြီးအဲ့တော့ပရိသတ်ကြီးပစ္စည်းနဲ့လူနဲ့ပစ္စည်းသူဆွန့်ကိုဆွန့်ဒီနဲ့ဆွန့်မှာတဆွန့်ဆွန့်နဲ့တော့ပရိသတ်ကြီးဘာဖြစ်အောင်ဆွန့်ရတယ်နော်ဟုတ်တယ်နော်အဲ့ဒီလူဆွန့်ပရိသတ်ကြီးဆွန့်တဲ့အခါမှာကိုယ်ကအနိုင်ရအောင
ကျွန်တော်တို့ကဘာလို့ဒီလိုလုပ်ရမလဲဆိုတော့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 ဘာလို့ဒီလို
Kamaru disio, Kamaru Manangi Mula. You see a big galo. Now, Unanio, not Bailu Jene. You see a yoga. Jamu, Pony, Lamshi, Miami, the day to do you. Oh, and a yellow mobile. Nothing to my Eddie, nothing to the Guru, Nandiama, Nana, Yiba Mabama. I don't know who I was going to go up. You see, you nine Abia. No, we am who and I go on the only lab, Reda, Mala. Mala, Edo, Reda is so like Yazina Lu, Tonazu, Koduzunga, Abianla, Koduzunga, Abianla, Koga, Naila, Du Naila. Quaja, we van Sinsava. Yazine Lu, Tonazu, Koduzunga, Abianla, Koga Naila, Du Naila, Quaja, we van Sinsava. The me Indian old, Amigo Lamacore, Amigo Dianani, are you not on Lam Lone? The me. I mean, ain't my city, swing we say, brother, brother, ain't me changa, say, she bramyadi to the bones in the city. Brother, brother, ain't me changa, say, she bramyadi. I mean, any bones, I mean, my city, busy, bones in the city. They are what am I telling you? I mean, they are not here. I mean, I go in the city, shani. Oh, brother, they are not here, baby, shani. Go and get this shiny da, Zuno de Caragamani, how to be Jinayala. Yawa Yido Shiva, Ama Zeoni Messer, April with Babi Sishan. April with Babi Sishan. The young way you see in it, the Yana, the young way you see it, the Yala Nani, Adiana, be that here, Boguia, Babi Sishan. But it was the Noda Caragamani, Babi Sishan. Chit me, Mega, me, Dandrama, me, and Nog, Yigama, Laila, me. Udo Dodi Shani, I think, Udo Dodi look for it. Go by my city, Shani da, play the Ayu, Yola, Mana, play the Aimbo, Maline, Dona, Matia, Mero, Yoni, Adam, Brede, Badujada, Brede, Badujada. Oh, dear, Brede, the whole Gong Dong Yadwara, Brede, Mala, Kuzarima Gong Dong Yamadola. จ้าตัวจิตติมุนีนี่ถ้าจิตติมุนีจ้าตัวเตียวไอ้ไม่มีดิคุณอะไรเนี่ยไอ้สรุปว่าไอ้เมรุยไอ้อยู่เปลี่ยนไปงาได้ไปรู้ดิปิสิติตุญญานเปลี่ยนถ้าได้เปลี่ยนถ้าได้ไปดิเปลี่ยนถ้าไม่คันอยู่ล่ะงารู้เลยดิลีตู่รอก้องมาอยู่เป็ดมาซอกาพี่รอไม่รู้ดิปริตัยมาล่ะถ้าจังอึนตุนุตะกากรรมมาดิเตียวอ่ะช่องเปี่ยวน่ะมาล่ะเตียวไว้อยู่จริงเตียวอ่ะช่องเปี่ยวน่ะ นอกสันบ่มาเด่นน่ะมาล่ะเตียน่ะปริตัยไม่ยอมให้ขะเนี่ยอุเซนติสะสวยแต่อุเซนเนี่ยตีละอสวมบ่ตมะรีอสวมบ่เปญญาอสวมบ่อุเซนเนี่ยตีละตมะรีปัญญาสวมบ่มาไม่ရှိปริตัยอยู่ดาลงวนขันน่ะไทม์อุเซนฮ้อจ๋าเลยโบราณเนี่ยเตียะอุเซนยงเลยขะเนี่ยรู้ท้าวโถแล้วกูจิมามีหลองไล่เลยสวดว่าๆๆๆๆๆโอ้สวดเตียน่ะปริตัยจะปกุลิไอ้เปญไม่มีน่ะติสะสวยงารู้ดิแม้สวดพะยาฮ้อจ๋าเลยแม้สวดพะยาเนี่ยต้ารอดิยันตะบาฮ
dukkhamavadi dhamma sarin daya nalon chin thon ne pogo ko dhammo tu chin ne daya ga hawe rakati be ma yaw on de ge song chaw de man la pari dai daya nalon chin thon ne pogo ko tu chin ne daya ga pari dai ba de song chaw de pari dai ye man la di niya ma la pari dai ye thon na ma thi ye me ro yi pari dai ye daya dhamma ko de ge ku ti nyu de sait ne na ja ni do pari dai ye tu chin thon ne daya ga tu wo pyan mi ma song chaw de ဟုတ်ခုခိုးသားတဲ့မြန်နေသူ့အန်ဒီရဲ့ပေးသေးတယ်မပေးတော့ဘူးဒီဘန္နာတဲ့တည်းရဲ့ပြည်စည်သူသူ့ညာသူအောင်ဝညာပြန်ထားပြန်ထားပြီးတဲ့ခါမှာတရားဝဲကြီးလဲမိုးလဲတော့အဆုံးသတ်ဟုတ်တယ်နော်တရားဝဲကြီးဘာဖြစ်လဲလို့ဆိုကြတယ်ဖောက်ထုတ်ပြီးစိတ်ချမ်းသာတော့ကျိုးလဲမကြခင်ပြီးတော့မယ်တော့နာလဲပြီးနေပြီဟုတ်တယ်နော်အဲ့ဒီတော့တရားနာပြိတ္တိတရားဝဲကြီးလဲအဆုံးသတ်အဲ့ဒီခိုးသ
အဲ့ဒီအကျိုးအကြောင်းကြီးပြောပြလိုက်တာပေါ့ဗျာအိမ်မှာဘာနာတိုက်တွေဖောက်တယ်ဘာညာဆိုပြီးအကျိုးကဲခုနှစ်ပါးတယ်မေတော်ကြီးရဲ့တလက်စားမေတော်ကြီးရဲ့သာသောနာယဟန်ရဲ့ထံမှာကျွန်တော်မျိုးတို့ကိုယဟန်ဝတ်ခွင့်ပေးပါပြိတ္တယဟန်ဝတ်ခွင့်မတောင်းဆိုဘူးလားတောင်းဆိုတဲ့ကမှာမေတော်ကြီးကနေပြီးတော့ယဟန်တကမှာပစ္စည်းလေးပါးတကမှာတာဝန်ယူပြီးတော့ဒီကုသရမြတ်ကိုရကိုပြိတ္တယဟန်ဖ
Kamatani B. Kamatani B. Video dipping the bay of the Mayano Abaguya. The Rindo video. The other man is Shuma Bwamia Ato. Ayo Shuma Bwamia Ato in their camp. Miazwa Biazin Guru Miaga. Pray the Zidwan Jongani video. That being you that Shinyan no Kuyan is singing G. Shinyan no Kuyan is singing G. ဒီတခုတည်းညာကပြောင်းလဲလာတယ်ရန်တော်အပါကိုးရတရားရမြည်ကိုဘုရားမြင်တော်မူတော့ပြိတ္တေသူတို့အခုတရားဤအားထုတ်နေတဲ့အဝန်တီတိုင်းမြတ်စွာဘုရားသတင်းသုံးတဲ့ဇေဒဝန်ကျောင်းဆိုတာတာဝတိပြုရှိတာပြိတ္တေယူဇနာတရားနဲ့မိုင်ပေါင်း1000လောက်ဝေးတယ်ပြိတ္တေမိုင်ပေါင်းမလောက်ဝေးမိုင်ပေါင်း1000လောက်ဝေးတယ်အရက်ကနေပြီးတော့မြတ်စွာဘုရားကကိုယ်တိုင်ကြွမလာပဲနဲ့ရောင်ကြည့်တော့6ပါးကိုလွတ်ပေးလိုက်
ဗုဒ္ဓရဲ့ light လို့ခေါ်တယ်ဗုဒ္ဓရဲ့ ရောင်ကြီးတော်ကြီးလွတ်ပြီးပြီးတော့အဲ့ဒီရောင်ကြီးတော် 6 ွယ်ကြားရရနေပြီးတော့ဗုဒ္ဓကပရိသတ်ရေဖျားရင်နေမိတာဖျားရောင်ဖန်ဆင်းပြီးတော့ဗုဒ္ဓကတရားဟောတာပရိသတ်ရေမှန်လားတန်တရာခကြီးကုခတ်နီးတဲ့ပရိသတ်ရေဗါတဲ့ သိဉ္ဇဘေကုဣမနာဝံဒိဋ္ဌံတေလဟုမေတ္တတိ သိဉ္ဇဘေကုဣမနာဝံဒိဋ္ဌံတေလဟုမေတ္တတိစိနဝရာကံဇာတောတံဇာတတောနိဗ္ဗာနမေဟိတိပရိသတ်ဤဒါတရားစပြီးတရားဒါလူယံအဓိကပါပဲပရိသတ်မှန်လားဗျာသိဉ္ဇဘေကုဣမနာဝံဒိဋ္ဌံတေလဟုမေတ္တတိစိနဝရာကံဇာတောတံဇာတတောနိဗ္ဗာနမေဟိတိဘေကုဘေကဝောတံတရာစကံပင်လက်ချမ်းမလူလံမြောညာဥချက်တာရု အိမနာဝင်ယုတ်နှံ့နှစ်ဖြာလို့ခေါ်တဲ့ဟောဒီခန္ဓာကိုယ်လေးကြီးကိုတိဉ္ဇတိဉ္ဇထာကိလေသာရေဝံကိုပတ်သွင်းကြိုးကိုအားထုတ်၍သာလောခလိုက်ကြပါကုန်လောဩတ္တမကံတန္တရာစကံပင်လက်ချမ်းမလွလံမြောညာသင်္ချေသာချက်သမီးတို့ရဲ့အယံနာဝါယုတ်နှံ့နှစ်ဖြာလို့ခေါ်တဲ့ဟောဒီခန္ဓာကိုယ်လေးကြီးသည် ဒိဋ္ဌာကိလေသာရေဝံကိုပတ်သွင်းကြိုးကိုအာထုံမပြတ်လောကမဲ့ဆိုရင်လောဝံတော့မကြလင်မြန်စွာအေတ္တိနိဗ္ဗာန်သောကထဏံသို့ဖြောင်းတန်းမသွေးဆက်ရောက်ပေလိမ့်မယ်ရာကင်စဒေါသင်စချစ်လျင်ပြုံးပြုံးမချစ်မုံဟုနှထုံးနှတံပေါ့ချောက်တံမဝန်လာတဲ့ရေရင်ကိုလည်းပဲစင်တော်ဘုဗ္ဗကစီလုံးကြောင်းအောင်ပိတ်ဆို့နိုင်ကြကုန်ပြီသည်ဖြစ်၍ တော်ဘိစုမပြန်တက်ရှင်တံပြန်ပမ်းမှန်ကြိုးအာထုံမပြတ်လောကမဲ့ဆိုရင်နိဗ္ဗာန်ဘေနန္နံအေယမံဒီမြို့တော်အောင်ခန်းနိဗ္ဗာန်တို့အီဒီမௌချကိန်းသည်ဆက်ရောက်နိုင်ပါပြီတော်ရဲ့လို့ဤသို့ဘဂဝါဘုန်းတော်ချမ်းသာခင်ဘုရားရှင်ကိုရောမြတ်သည်အဘသည်ကရုဏာရှိသောမေတ္တာဖြင့်ကောင်းစွာမသွေမိတ်ချမ်းတော်မူလိုက်ပါပေတည်း ဘိဒေမန်တိန်လာဘေကူဟိမနာဝံဒိဋ္ဌံတေလူမေတ္တနိသေနဝရာကံသတ္တောသင်္သတ္တောနိဗ္ဗာနမေဟိတိချက်သားချက်သမီးတို့တဲ့သင်တို့ရဲ့ခန္ဓာကိုယ်ကြီးကလေကြီးနဲ့တူတယ်ခန္ဓာကိုယ်ကြီးကဘာနဲ့တူဘိဒေဦးဇင်းတို့ဒီကာရကမှာပေါင်းသူတော်ကုန်လို့ရရှိပိုင်ဆိုင်ထားတဲ့ခန္ဓာကိုယ်ကြီးကဘာနဲ့တူ ခန္ဓာကိုယ်ကြီးကဘာနဲ့တူပရိသတ်ရေ၃၃ဘုံလို့ခေါ်တဲ့သံသရာကြီးကပရိသတ်ရေပင်လေကြီးနဲ့တူတယ်တဲ့ပရိသတ်ရေ၃၃ဘုံလို့ခေါ်တဲ့သံသရာကြီးကပင်လေကြီးနဲ့တူတယ်တဲ့ပရိသတ်ရေမှန်လားအဲ့တော့ခင်ဗျားတို့ကြိုးတို့နေတိုင်းနေတိုင်းဟောဒီခန္ဓာကိုယ်လေကြီးကိုပရိသတ်ရေ၃၃ဘုံလို့ခေါ်တဲ့သံသရာပင်လေကြီးရဲ့ဖြတ်ပြီးတော့ခင်ဗျားတို့ကြိုးတို့ ဘယ်ကိုရောက်အောင်ကူးဖို့ကြိုးစားနေလဲ။နိဗ္ဗာန်ကိုရောက်အောင်ကူးဖို့ကြိုးစားနေတာမဟုတ်ဘူးလား။ပရိသတ်ရေမှန်းလဲ။ပရိသတ်ရေပင်လယ်သမုဒ္ဒရာကြီးထဲမှာဘေးကြီး၃မျိုးရှိတယ်။ပင်လယ်သမုဒ္ဒရာကြီးထဲမှာ
ဘေဂျီဘယ်နှမျိုးဦးမိဘယရဲ့အဝဏဘယရဲ့သူသူကဘယရဲ့ပရိသတ်ကြီးဘေဂျီဘယ်နှမျိုးပရိသတ်ကြီးကုသိုလ်ရအောင်မှာပါဦးမိဘယရဲ့အဝဒဘယရဲ့သူသူကဘယရဲ့ပြောကြည့်ဦးမိဘယရဲ့အဝိတဘယရေသူသူကဘယရေပြန်ပြောမယ်ဦးမိဘယရေအဝိတဘယရေသူသူကဘယဦးမိဘယဆိုတာလိုင်းတဘိုးရရဲ့ဘေးပရိသတ်ဘသူရဲ့ဘေးပရိသတ်ရဲ့ပင်လယ်သမုဒ္ဒရာကြီးဖြတ်သွားတော့ပရိသတ်ရဲ့လိုင်းနေနဲ့လည်းမကြုံရဘူးလားအဲကြောင့်မလို့ပရိသတ်ရဲ့ပင်လယ်သမုဒ္ဒရာကြီးထဲမှာဖြတ်ရင်နံပါတ်1ကလိုင်းတဘိုးရရဲ့ဘေးနံပါတ်1ကနံပါတ်1ကရေဝဲကြီးရဲ့ဘေးနံပါတ်1ကနံပါတ်3ကမီးချောင်းကြီးငမန်းကြီးရဲ့ဘေးနံပါတ်3ကဘယ်တည်းဘာရဲ့ဘေးအဲ့ဒီတော့ဘာဟုထုတ်ဘာလက်ချိုက်တက္ကရကမတွေဘာကြီးအောင်လို့အပအောင်အလုံးဘာဟုထုတ်ဘာလက်ချိုက်တက္ကရကမတွေတရားအာယုံပြုပါဦးစင်းကမိဘကျေးဇူးတွေဟောတော့မိဘကျေးဇူးဆိုလူငယ်တွေကြိုက်အောင်ဟုတ်တာမဟုတ်တာယူစရာတွေမောစရာတွေတူလီထွက်လေပလတ်တဲ့တူရည်ရောက်တဲ့ရည်ပေါက်တဲ့ရည်ရှောက်ပြောလူငယ်ပေးတယ်လေးတွေကိုတရားနဲ့ယဉ်နီအောင်ဆွဲခေါ်ရဒါပေမဲ့ဘုံကြီးလောကမစအိန္ဒိယမရဘူးပြက်ချော်ချော်နိုင်တယ်တရားကအသားမပါဘူးအစီနှစ်မပါဘူးပေါ့ပြက်ပြက်အမျိုးမျိုးဝေဖန်လို့မလို့ခဏိတော့တရားနာပရိသတ်ကြီးကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေအင်မတန်တည်ငြိမ်ပြီးတော့တကယ့်ကိုတရားအနှစ်သာရပါတဲ့တရားတစ်ခုကိုဟောခွင့်ပြုပါပရိသတ်မှန်လားဗျာနောက်နေ့ဖောက်ထုတ်ပြီးပြန်မှာမိဘကျေးဇူးတွေပြောင်းပြောင်းတော့ပြန်ပြီးတော့ဟောပေးပါမယ်ပရိသတ်ကြီးမှန်လားဗျာဒီနေရာမှာတော့ဘာတချိုက်ဆိုတာကအခုဘာကြီးအောင်ဒီမှာဦးဇင်းတို့ဒါတို့တောင်အရေးသုံးပါတော့နော်မိဘကျေးဇူးစကြပါစို့တို့ဒီနေ့ကပြာသူလာပြီးအမေနေ့ကအစ်မရေစကားမှာဂန္ဓဝင်မိမိတို့ဟောတဲ့ဒီတရားကိုညတော့မှာမိဘကျေးဇူးအဲ့မှာအပြည့်အစုံဟောတယ်ဒီနေ့တော့ပရိသတ်ကြီးတကယ့်ကိုအတိညာဉ်ဆုံးတရားတစ်ပုဒ်ကိုဟောခွင့်ပြုနော်ပရိသတ်ကြီးသမုဒ္ဒရာကြီးမှာနံပါတ်1ပေးရလိုင်းပေးနံပါတ်1ကနံပါတ်1ကရေဝဲတွေရဲ့ဘေးနံပါတ်3ကမီးချောင်းတွေငမန်းတွေရဲ့ဘေးတရားနာပြေအဲ့ဘေး3ပါပြိတ္တရေပင်လယ်သမုဒ္ဒရာတွေဖြတ်မတွေ့ရဘူးလားပြိတ္တရေမှန်လားဗျာအဲ့တော့ဦးဇင်းတို့တက္ကရာမတွေခဏဖြတ်တန်းသွားလာနေရဲ့တန္တရာကလည်းပင်လယ်သမုဒ္ဒရာကြီးနဲ့တူတယ်တဲ့တန္တရာကြီးကလည်းဗာနဲ့တူပြိတ္တရေအဲ့ဒီတန္တရာအဲ့ဒီပြိတ္တရေအဲ့ဒီတန္တရာပင်လယ်ကြီးထဲမှာဖြတ်တန်းသွားလာနေရတဲ့ဦးဇင်းတို့တက္ကရာမတွေလာပါလာပါအစရှိတဲ့လောကရန်၈ပါးလိုင်းတဘိုးတွေနဲ့လေဂျုံရလေဦးမယ်မဂျုံရဘူးလားအဲ့ဒီလောကရန်တရားဘယ်နှပါရှိ7ပါမကြုံရဘူးလားလဘောလဘောရတောအရတောနိန္ဒံပတန်တံဒုက္ခံဒုက္ခံလောကရန်တရားတန်တရားခီးတယ်တန်တရားခီးတယ်ဆိုဒါပြောတာပရိသတ်ကြီးမှန်လားကောင်းတဲ့လောကရန်နေမကောင်းတဲ့လောကရန်နေကောင်းတဲ့လိုင်းနေရလဲပုတ်မယ်မကောင်းတဲ့လိုင်းနေရလဲပရိသတ်ကြီးမကြုံရဘူးလားဦးနန္ဒီကဘလောက်ပဲတရားဟောကောင်းတဲ့ဖောက်ထုတ်ကဘလောက်ပဲသဘောချချဘာတစ်ချက်ကဘလောက်ပဲသဘောချချမလူလာတဲ့နေရာချရဲရဲဆက်ဆက်အဆုံးတော့ပြောသလိုပေါ့ရစရာမရှိအောင်ပရိသတ်ဒါလောကရန်လိုင်းနေလေပရိသတ်ကြီးမှန်လားအဲ့ဒီလိုင်းကတန်တရာပင်လေတဲ့ဖြတ်ရင်တော့ဂျုံဝအောင်မှာပဲပရိသတ်ကြီးမှန်လားဗျာအဲ့တော့နံပါတ်1ကရေဝဲတွေရဲ့ဘေးပရိသတ်ဘာဘေးပရိသတ်ကြီးလိုင်းဘေးကတောင့်ခံထားလို့ရတယ်နော်ရေဝဲဘေးကပရိသတ်ကြီးစုပ်ဝဲနဲ့မြန်တွေ့မယ်ဆိုရင်အောက်ကိုပရိသတ်ကြီးကျမ်းပြန်မှာစုံစုံမြုပ်သွားမယ်တန်တရာပင်လေတဲ့မှာပရိသတ်ကြီးအဲ့ဒီရေအကုသူရေဝဲနဲ့မြန်တွေ့ရင်ပရိသတ်ကြီးအပေလေးပုံလို့ခေါ်တဲ့ကြမ်းပြန်မှာစုံစုံမြုပ်သွားလိမ့်မယ်ဒါကိုပြောတာပရိသတ်ကြီးမှန်လားဗျာဟောတော့ပရိသတ်ကြီးနံပါတ်3ကတုတုကပယမိချောင်းငမန်းနေရဲ့ဘေးပရိသတ်ဘယ်သူရဲ့ဘေးပရိသတ်ကြီးပင်လယ်ထဲမှာကူးရင်မိချောင်းနေငမန်းနေကိုလည်းပရိသတ်ကြီးမရှောင်ရဘူးလားရှောင်ရတယ်ပရိသတ်အဲ့မိချောင်းနေငမန်းနေကဘာနဲ့တူလဲဆိုတော့ပရိသတ်ကြီးဇရာတို့ပြာတိတို့မရဏဟုဆိုတာပရိသတ်ကြီးမိချောင်းနေငမန်းနေနဲ့တူတယ်ပရိသတ်ကြီးမှန်လားဟောဇရာလို့ခေါ်တဲ့မိချောင်းကြိုက်လိုက်စပင်ဒီဖြူမလာဘူးလားပိုင်းရည်နိုင်ရည်တွေတွေ့မလာဘူးလားဟောဗျာတိလို့ခေါ်တဲ့မိချောင်းကြိုက်လိုက်မယ်96ပါ98ပါယောဂာနဲ့အဲ့ရညောင်းတော့မှလဲလျောင်းပြီးမနေရဘူးလားဟောမရဏလို့ခေါ်တဲ့မိချောင်းလဲကြိုက်လိုက်ရောသေမင်းခေါ်ဆောင်ရအောင်ကိုလိုက်သွားရတယ်ပရိသတ်ကြီးမှန်လားဗျာအဲ့တော့ပရိသတ်ကြီးတန်ត្រပင်လယ်ကြီးထဲမှာလဲပရိသတ်ကြီးဘေးသုံးဘေးနဲ့မကြုံရဘူးလားပရိသတ်ကြီးလောကရန်ဘေးတွေအပေဘေးတွေဇရာပြာတိမရဏဘေးတွေပြိဿကြီးမှန်လားဗျာ
အဲ့ကမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကခန္ဓာကိုယ်ကြီးကိုလှေနဲ့ဥပမာပေးတယ်ခန္ဓာကိုယ်ကြီးကိုဘာနဲ့ဥပမာပေးအိမနာဝံယုံနဲ့နှစ်ပြားလို့ခေါ်တယ်ဟောဒီခန္ဓာကိုယ်လေးကြီးကိုဒိဉ္ဇဒိဉ္ဇထာကိလေသာရေဝံကိုပတ်သွင်းကြိုးကုပ်အားထုတ်ရတာလောခလိုက်ကြပါကုန်လုံးပြိတ္တရေရေထဲမှာလှေလို့ရဆိုပြိတ္တရေလှော်ယုံနဲ့ပြီးတယ်လား အဲ့တော့တစ်ဖက်ကန်းကိုရောက်ချင်တယ်ဆိုရင်ပရိသတ်ရေလှော်ယုံနဲ့ပြီးတယ်လားလှေးရဝမ်းပိုက်ထဲမှာရှိတဲ့ရေတွေကိုလည်းခက်ခက်ထုတ်ပြတဲ့ပရိသတ်ရေမှန်းလားနိဗ္ဗာန်ဆိုတဲ့ကန်းတစ်ဖက်ကိုရောက်ချင်တယ်ဆိုရင်ပရိသတ်ရေလှော်တက်နဲ့လေလှော်ပါတဲ့မိမိတို့ရဲ့အစ္စတတဏ္ဍာမှာအရင်ကဝန်ထားတဲ့လောဘဒေါသမောဟလို့ခေါ်တဲ့ကိလေသာရေတွေကိုလည်းပတ်ထုတ်ဒါပြောတာပရိသ
ဟောတော့မကန်တဲ့ချက်သားချက်သားမိတွေအယန္နာဝါယုံနဲ့နှစ်ပြားလိုခေါ်တဲ့ဟောဒီခန္ဓာကိုယ်လေးကြီးသည်တတော်ပိတ်စုပပြန်တက်ရှိတမ်းမြန်ဖမ်းမှန်ဂျိုးကိုအာထုံမပြက်လောကမယ်ဆိုရင်ဟောပရိသတ်ပြောတယ်ခင်ဗျာကရာခင်စဒေါသင်စာချစ်လျင်ပြုံပြုံမချင်မုန်းနှထုံနှဒံအပေါ့ချောက်တံမှာဝန်လာတဲ့ရေရင်တွေကိုလဲပဲ ပရိသတ်ရေပရိသတ်ရေကိလေသာဆိုတာကချစ်စရာအာယုန်နဲ့တွေ့လို့လက်ကိတာမဝမ်ဘူးလားမျက်စိလေးရပရိသတ်ရေမြင်ကျင်တာလေးမြင်ရတယ်နားကကြားကျင်တာလေးကြားရတယ်ပါးစပ်ကစားကျင်တာလေးစားတယ်နှာခေါင်းကနမ်းကျင်တာလေးနမ်းတယ်ဆိုလို့အဲ့ဒီမြင်စရာစားစရာကြားစရာနားထောင်စရာရေအပေါ်မှာပရိသတ်လူကျင်တက်မှတ်တဲ့ပရိသတ်ရေလောဘလို့ခေါ်တဲ့ကိလေသာဝမ်မလာဘူးလားအော်ခုနကခုနကကားဆိုရင် ဖိုက်တစ်ခုမာကနေပြီးတော့မြစ်တာရှစ်မလေးရဲ့သရုတ်တာကလာကလာနေတာကြည်ကျင်တယ်ဟောဟောပရိသတ်ကြည်ကျင်တော့ပရိသတ်ရေလောဘအဲ့ဒီဇကာရဲ့ပုံမှာတာရတဲ့ပရိသတ်ရေဟောကြည်ကျင်တာလေးကြည်နေတော့တာရတဲ့လောဘဆိုကိလေသာဝမ်မလာဘူးလားအဲ့ဒီခါမှာဇကာရဲ့ဆူဆိုက်ပြီးတော့အာယုံပြုတ်ပြီးကြည်နေဇကာကောင်းတယ်တောက်ဆိုမိရပြတ်သွားတယ်ဟောဘာကိလေသာဝမ်လားဟောဒေါသကိလေသာဝမ်မလာဘူးလား ถ้าจังเลียนน่ะปริตัยเอ้อมันน่ะนี่ปโยนนี่ล่ะนี่ปริตัยมันล่ะไอ้เหรอไอ้ลูกณท้องณดันอปอกฉอกดันมาวนลาได้ปริตัยอย่าดิโหละลงจုံมุอย่าปริตัยหลีแท้ก็ยีดิโหละตัดท้องนอกแท้ยีดิมวนอ๋องแลลงจုံตัวอปอกดิกูพาปริตัยมันล่ะไอ้ลูกอัศเมยนี่ได้เมียนนี่ล่ะเว้ยอัศเมยเมียนนี่ได้อยู่อัศเมยไม่เมียนกิเลสตาดิมวนอ๋องตะบี้โหลบ่รู้ลงอ่ะเมียนน่ะတော့ปริตัยอยู่ใจไม่เมียนมุล่ะ အရိယာရူရဲ့မြင်ခြင်းနဲ့မြင်အောင်ကြည့်ပါမှန်လားဖရာအစားရှိတဲ့ရံဖရာရံတာပုံကိုယ်တွေကတော့မြင်တယ်အယုံတစ်ခုမြင်တယ်ဟောရေခွက်ကလေးမမြင်ဘူးလားမြင်တယ်မြင်တယ်လို့မှတ်လိုက်ဒီပေါ်မှာตายရတဲ့လောဘလည်းမဖြစ်ဘူးမตายရတဲ့ဒေါသလည်းမဖြစ်ဘူးအော်မြင်တဲ့အရာအလုံးတပ်ပြေတင်္ခါရအနိစ္စမြင်မြင်သမျှအရာအလုံးကဖြစ်ပြီးရင်ပြည့်ရမှာပဲငါသူစပါးရောက်ကြမိမှဆိုလည်းမရှိဘူးဥပါဒဝရတမ
ဖျားရဟန်းတာတွေအဲ့ဒီမြင်းနဲ့အာယုန်တွေပေါ်မှာတာယာတဲ့ကိလေသာဖြစ်သေးလားကြားတဲ့အာယုန်တွေပေါ်မှာလည်းတာယာတဲ့ကိလေသာဖြစ်သေးလားအဲကြောင့်ဦးဇင်းတို့တရားတရားမှတွေလေမြင်းနဲ့ကြားတဲ့ဒီအရာတွေရဲ့အပေါ်မှာတာယာတဲ့ကိလေသာတွေမဖြစ်အောင်ဖြစ်မှုပြတ်မှုဒီနှစ်ခုကိုမြင်အောင်ရှုပြေးတယ်မှန်လားငါတိုင်းငါသွားငါကြာငါမြင်းရုပ်ထဲနံတဲ့ငါဇွဲတွေဝင်ရုပ်နံနဲ့ချက်ဖြစ
ကျုပ်နန်းနဲ့ချက်ဖြစ်ပြကိုမြင်ဒုက္ခသိအင်းကြီးနိဗ္ဗာန်ဝင်ခမရတို့ပြောလိုက်ငါသိတယ်ငါမြင်တယ်ငါကြားလိုက်တယ်ငါစားလိုက်တယ်နင်းရကငါလို့မပြောဘူးလားတကယ်ကြမဟုတ်ပါဘူးပရိသတ်ကြီးမှန်လားငါထိုင်ငါသွားငါကြားငါမြင်ရုပ်ထဲနန်းတဲ့ငါဆွဲတယ်တကယ်တို့တရားနာပရိသတ်ကြီးငါကလည်းကြားလာမှာငါကလည်းမြင်လာမှာပရိသတ်တရားနာပရိသတ်ကြီးရုပ်တရားကြီးကမြင်တာပါဟုတ်တယ်မဟုတ်လား မြင်တယ်လို့တိရကနန္တရားကြီးအတိတာပါပရိသတ်မှန်လားငါတိုင်းငါသွားငါကြံငါမြင်ရုပ်ထဲနန္တဲ့ငါဆွဲရေဝင်ရုပ်နန္တစ်ချက်ဖြစ်ပျက်ကိုမြင်ပရိသတ်ငါမြင်တာဟုတ်လားသူမြင်တာဟုတ်လားရုပ်တရားကြီးရဲ့မြင်တယ်နန္တရားကြီးရဲ့အတိတယ်အဲ့ဒီမြင်တဲ့ရုပ်ကြီးရောအတိတယ်နန္တရားကြီးရောဖြစ်ပြီးရင်ပြည့်ရအဲ့ဒါရုပ်ထဲနန္တဲ့ငါဆွဲရေဝင်ရုပ်နန္တစ်ချက်ရအဖြစ်ပျက်ကိုမြင်မယ်ဆ
ဒါရဲ့ဝိပဿနာတရားဆိုတာတရားနာပိဒိုက်ရောရိတ်တာကမတရားအထုလို့ရတာမဟုတ်ပါဘူးမှန်လားတရားနာပိဒိုက်စာကျင်တာကနာစားတဲ့ဟန်ကရုပ်သူ့မဟုတ်ငါမဟုတ်စားတာနာနဲ့ရုပ်အတိညာသွန်အမြင်ရှင်စာရင်အလုပ်လုပ်ဟုတ်ပြီနော်နမူနာပြခုနန်ကြီးရေတောက်ချင်တောက်ပြီဗျာမှန်လားတောက်ချင်တာက ဆိုဆိုဆိုတောက်ချင်တာကစိတ်လို့ခေါ်တဲ့နန်တရားလက်ကိုမလိုက်တဲ့ပါဇမတိတ်လိုက်တဲ့တောက်လိုက်တာကစားချင်တာကတောက်ချင်တာကနန်းတောက်တဲ့ဟန်ကရုပ်သူမဟုတ်ငါမဟုတ်တောက်တာနန်းနဲ့ရုပ်အတိညာသွန်အမြင်ရှင်တောက်ရင်အလိုလိုရင်းနှီးတောက်ရင်လည်းအလိုဝိပဿနာအထုလို့မရဘူးလားခမင်းဆိုင်နဲ့ဝိပဿနာတရားအထုလို့မရဘူးလားဟောမနှံ့မလို့စောင်းနှံ့ကျမ်းမာရေးအတွက်လမ်းလျှောက်သွားတယ်တွားချင်တာကနန်း တွားတဲ့ဟန်ကရုပ်သူမဟုတ်ငါမဟုတ်တွားတာနန်းနဲ့ရုပ်အတိညာသွန်အမြင်ရှင်တွားရင်အလုလုရေးတာတွားစီရမလိုပါဘူးပြိတ္တိမှန်လားပြိတ္တိမှန်လားဗျအဲ့ကမှမြတ်စွာဘုရားကတရားဟောတာဗောတရားနာပြိတ္တိမှန်လားဗျအဲ့တော့ဦးဇင်းတို့တခါတခါမှရဲ့ဆက်စုပ်ဝဲမစင်တွင်မှဖြစ်ရင်တင်ကမွေးလျောင်းရှင်ရင်းနဲ့အတွေ့ပြော်တဲ့မေတ္တနောဘဝအပုန်နှံစင်သေးကိုခင်တလေးဆွဲမပြန်ကြ ရှင်သင်္နေဒုမကွာသူငန်းငန်းအန်တယူရမချန်ဆန်းလို့အမှန်မြတ်အမှန်မြန်ကာမဂုဏ်မစင်တွင်ကိုဖြင့်ခင်းရင်နဲ့ကျင်ရင်သာပင်ဆိုးလိုက်တဲ့ပုထုဇဉ်မှန်လားအခုနေတော့ဟုတ်ဟုတ်နဲ့ကောင်းလေးတွေတင်းကြီးနဲ့မဟုတ်ဘူးလားမိုက်မဟုတ်ဘူးလားဆက်စုပ်ွဲမစင်တွင်မှဖြင့်ရင်သင်္ကမွေးလျော်ပြိတ္တိမစင်နေအညစ်ကြီးခင်ဗျားတို့ကျုပ်တို့မျက်လုံးနဲ့ကြည့်တာယွန်းစရာတွေမဟုတ်ဘူးလား ဒါပေမဲ့အဲ့ဒီခင်ဗျားတို့ကျုပ်တို့ဖြောင်းဆိုပြီးတော့အဝေးကနေကွင်းရှောင်းတဲ့အဲ့ဒီမစင်ဘုံယင်းဒီလောက်နေရာကျတော့တဝီဝီအုံမနေဘူးလားပြိတ္တရေသူတို့ဖို့သားရစရာမဖြစ်ဘူးလားခဏဦးစင်းတို့တကာတကာမှတ်တယ်တချိုင်မဲ့တခုံမဲ့မဲ့မမောတန်းတန်းနေတယ်ခင်ဗျားတို့အိမ်ကအိမ်စိမ့်ရွှေအိမ်ကြီးချန်ကစိမ့်ရွှေပြဏ္ဏများဆိုတဲ့အာယုံ၅ပါးကာမဂုဏ်တရားတွေဟာအရိယာသူတို့ကောင်းတွေမျက်
ဆက်စုပ်ဝဲမစင်တွင်မှဖြင့်ယင်တဲ့ငါမွေးလျော်ရွှင်ရင်းနဲ့အတွေ့ပြောတဲ့မေသနောဘဝအပုံနဲ့ဆင်သေးကိုခင်တယ်လေးဆွဲမပြန်ကြယင်တဲ့နဲ့ဒူမကွာဒူငါငါအန္တယူရမဂျန်ဆန်တို့အမှန်မြတ်အမှန်မြဲကာမဂုံမစင်တွင်ကိုဖြင့်ခင်ရင်နဲ့ကျင်ရင်သာပင်ဆိုလိုက်တဲ့ဘုသူဇင်ခင်ဗျားတို့ပြည်သက်ရေယူကျင်နေယူမကျင်နေမိုက်မလီကြဘူးလားပြည်သက်မှန်လား ခမရလို့ကြိုးတော့အမစင်းတွင်းရဲ့အိုးယင်းနေမြန်ယင်းနေမြန်လောက်တယ်မြန်သူတို့မလို့ဒီမစင်းကြီးတွေယွံမလီခမရလို့ကြိုးတော့နှာခေါင်းရှုံနေတာသူတို့ဘုရားတာယာစရာထဲမနေဘူးလားခမရလို့ကြိုးလို့လဲအာယုံငါးပါးကံမှုတရားတွေအရိယာတွေရန်တာတွေရဲ့မျက်လုံးနဲ့ကြည့်လို့သာယွံစရာတွေခမရလို့ကြိုးလို့ဖို့ကြတော့တာယာစရာတွေထဲမနေဘူးလားဟိုးတော့ငါရွာတရွာမတန်ငယ်ချင်းနဲ့ရောက်သိချစ်တာတန်ငယ်ချင်းနဲ့ရောက်ချစ်တော
ခွဲနိုင်မှုမခွဲနိုင်တော့လေဒီမင်းကအချင်းနဲ့တော့ခွဲတော့မနေရဘူးခွဲရမှာပဲဒါကြောင့်တငယ်ချင်းဘေးဘဝဘေးအချိန်ကြီးပဲရောက်ရောက်မင်းကလည်းဘဝတစ်ပါးပြောင်းတော့လို့မင်းအထက်တန်းဘဝရောက်နေဆိုငါးမြောက်အောက်တန်းကျရင်ငါ့ကိုကဲပါငါအထက်တန်းရောက်လို့မင်းအောက်တန်းကျနေလဲငါ့ကိုကဲပါဂရိကဝတီဘေးတငယ်ချင်းတွေရောက်သေးသွားတယောက်ကနတ်ပြည်မှာနတ်သားဖြစ်တယောက်ကဘယ်မှာနတ်သားဘယ်မှာဖြစ် ယောက်ကအိန္ဒါထဲမှာလောက်ဖြစ်ယောက်ကဘယ်ထဲမှာလောက်ဖြစ်ခုကနတ်သားဖြစ်တယ်ကောင်ကစဉ်းစားရလေဟောတောင်းနေတယောက်အထက်တန်းရောက်ရင်ကဲကြီးလို့ပြောထားတယ်မှန်ကန်နတ်တို့ရဲ့တကူးနဲ့ဆင်ញင်ကြီးလိုက်ဟောငါတငယ်ချင်းအိန္ဒါထဲမှာဘာဖြစ်တနာစရာကောင်းလိုက်တာငါပြည့်ကဲအောင်မှာဆိုပြီးတော့နတ်ကကိုရောင်ကိုဝိုင်ပြပြီးအိန္ဒါနဲ့ခန့်တယ်တငယ်ချင်းလာခဲ့တော့ငါမင်းကိုကဲအောင်လို့လာလောက
ဒီမှာလောင်းမာရီအများကြီးနဲ့ကျွန်းထိုးလို့တော့မဝသေးဘူးကွာခင်ဗျားတို့လည်းထိုးကြအောင်ခင်ဗျားတို့လည်းကိုယ်ကျွန်းထိုးလို့မဝသေးမဟာလာဒီယနာပရိသတ်ကြီးကိုဘွားရီနဲ့ကိုပရိသတ်ကြီးတာယမနေဘူးလားအဲ့တော့ဒီယနာပရိသတ်ကြီးဘုန်းကြီးတွေကတော့ဘယ်လောက်ပဲတရားဟောဟောဟောတော့ကတော့
ပြန်သွားတော့ဘုလို့ချင်ရလို့အနေဆိုင်ရလို့စိတ်ကတော့မထင်းလို့ဒုက္ခမီးရလို့နှုတ်ကပင်ရောက်လို့ညီတော်လဲလူစည်းစိမ်ပမရာဝေးနဲ့ဒါတွေတွေးလိုက်တော့အေးတော့မလို့အနတ္တရလို့ဆိုသာဆိုကိုကိုနင်ပါတကထင်းကြက်ကွာတင်းလက္ခဏာရင်းနဲ့ရင်းစัจ ဝတ်ထောင်ကိုလုံးယုံနိုင်ပါမလားဥပွဲခမရတို့ဟာမြုံမိတယ်ငါခမရတို့ဗေဒရငါပြိတ္တိခမရတို့ဗေဒရငါအနေစာရဲလို့စိတ်ကတော့မထင်းလို့ဗဇက်ကတော့အနေစာမမြဲဘူးလို့မဆိုဘူးလားစိတ်ကတော့ကိုကိုကိုသိမယ်လို့ထင်လားထင်လားပြိတ္တိကိုကိုကိုသိမယ်လို့လူတိုင်းမသိဘူးလားလူတိုင်းတော့ကိုကိုကိုသိမယ်လို့သိတယ်သိမယ်လို့ဘယ်လိုထင်လဲ ဘုသူမမထင်ဘူးတသက်လုံးနေရာလိမ့်မယ်လို့ရာသပန်ရုံးမြန်နေရာလိမ့်မယ်လို့မထင်ကြဘူးလားဒါကြောင့်အနေစာရဲလို့စိတ်ကတော့မထင်းလို့ဒုက္ခမီးရဲလို့နှုတ်ကပင်ရောင်းလို့ညီတော်လဲလူစည်းစိမ်ဗမရာဝေးနဲ့ဒါတွေတွေးလိုက်တော့အေးတော့မလို့ဘာသာကတော့ဒုက္ခဒုက္ခမလေးဆင်းရဲလိုက်တာမဆိုးဘူးလားအမလေးအာယုံ၅ပါးကာမဂုဏ်တရားတွေလည်းဒုက္ခရှိသေးလားတရားဝေးကြီးအပြားမလေးဖုန်ကြီးလည်းလည်းနော်လူပုစလောက်လ
ไอ้บ่าวว่าเยอะเลยอเมยอีตองแม่เลงามีอ่ะสุดุขะเตียวะเปลี่ยนไปอ่ะไอ้นี่บ่มาล่ะတော့มันละเตียนน่ะปริไตยทุกขังมีเยลุนึกกะเป็นย่องลุนี่ตัวเลยลูซี้ซิ้งบำมะระเวเนี่ยดาริด้วยไล่ตัวอีรอมะลุอนัตตะเยลุโสดาสุขโกเนี่ยบาระกะปะสะกะเลยอนัตตะมันเยอะลุไม่สู้หูล่ะปริไตยเยยักกว่าแท้มาอตุวาชื่อยังขะญะโลดะด้วยจานิกันบ่ปู้ล่ะ ตองเนี่ยไม่ปู้ล่ะอ๋อค้องไหนทุกข์ค้องไหนเฮ้กันนี่พี่รอมีโกงวยลิมันตั้งตัวไม่ตั้วพี่เตี่ยวๆเอ้หลัวไปเลยขันธ์5ใบยุบน่ะเตี่ยวยัดแล้วดีหลัวไปเลยทุกข์ทุกข์อนิจจ์ไม่เหมือนอนัตตะอสุไม่อยากแม่ๆจานิกันเนี่ยมาแล้วอ๋อหุล่ะจานิกันอิญทั่วล่ะแล้วยောက်ดะยายาปอกดะยายานี่เปาะอนัตตะอะไรไอ้ไม่เปาะเนี่ยเลยชวยจิงห้วยตองบ่มาล่ะ ที่นั่นมาตากาได้ที่นั่นได้ที่เล้นน่ะอีจอจอลงมั้ยล่ะไม่จอลงน่ะก้าวมาຫນຫຼົ່ງໄຖຊິຫ້າບາຈາກແດ່ຫນ້າມີດີດາຍາຂະຍາມາຫຼາໄປໄດ້ອະນັດຕາຍେລູສູ້ຊາສູ້ກູກູນິນບາດະກາຖິ້ນແຈກແກກວ່າຕິນລັກຄະນາຍີໃນຍິນສັດຈະເບລູຕົງດີແມ່ວົດທອງໂລອົ່ງຍົກໄນບາມະຫຼາ โยคีโรยีโยคีโรยีขะมะรุหาลีมยุมมีเดงาบะมาบะเรโยคีโรยีโยคีโรยีขะมะรุหาลีมยุมมีเดงาบะมาลีโรลุบบะบะขะมะรุเยเสดมันละเบยไต ตะหลอกขะเหมยเบยนั้นสะดอฮ้อเนี่ยขะเหมยเราหลอกดอมไล่จิงปริไตยมั้นล่ะไอ้เนาะขะเหมยรู้อ่ะจุ๊ดดูอ่ะเปียขะเหมยจุ๊บเบเบเทยงาขะเหมยจุ๊บกูเบรุงเนี่ยเตยทาขะเหมยรู้อ่ะหรอล่ะตาสุเรตันโยสินจูดิตะมีสุเรตันโยสินจูดิมีสุเรตันโยสินจูดิฉีน้องทาขะเหมยรู้อ่ะหม่องเนี่ยงาดิปริไตยมั้นล่ะกูหันว่องเบเทยงา ညုံနေရငါဟုတ်တယ်မဟုတ်လားခမရဇနီးမရတမိသားတန်းဟုတ်တယ်ယူတယ်ချင်းအောင်မထားဘူးလားအဲ့ထဲမှာခမရကိုလုံးချလဲပြီးတော့ရမနေဘူးလားဒီကမှကျုပ်ပဲတဲ့ငါညုံပြင်ဘက်ကငါကျုပ်မှာအသေးလဲမရှိဘူးဘူးတူတူလဲမရှိဘူးကျုပ်ကတော်သွားကြံသွားလို့ရတယ်ခမရကညုံနေရငါတွေမှန်လားကိုကဟောတယ်မဟုတ်လားခမရကညုံနေရငါဦးစင်းကညုံပြင်ဘက်ကငါဟောကဲဦးစင်းဖောက်ထုတ်မှတရားဟောတရားဟောပြီးတော့အာဘာကြီးအောင်လို့ပါဆို
ကျွန်တော်ကအဲ့ဒီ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 ကျွန်တော်ကအဲ့
belum matang dia. Iya, tenai gue, nenai, iya ho, kari ale kai, cong biang itu. Cerau dia lejen, kari ale kai. Kai le mada nang dengan kami cong bi, iya. Jujur sili wali lei, uang uang ada gulu wali dia nak ada kari ale kai. Imian ada, cuma maju, kari di sana cerau. Heh, hala nak? Kari di sana, ayam ada dua dua. Let drumli pawai ni. มลีจุเยแม่นี่เลยมายุบิดโหลเปี่ยวแม่ๆๆเมียวเนี่ยงาเตเจนี่โหลมิวเนี่ยล่ะมาฮะเปิ้ดได้มาล่ะเอ้าเมียวเนี่ยงาเตเจนโหลมิวเนี่ยเฉยๆอเลยก็ท้องทุมาเอ้าดูไม่ติดหูเจ้าตัวมาโหลมิวเสียเลยไม่ติดอเลยเลยเจ้าเสียไม่รู้เลยเปิ้ดได้มาล่ะเปิ้ดได้อุเซนเตียนาเปี้ยนล่ะฮะเปี่ยวว่าเลยเปียละเนาะ ถ้ากูดีๆเงี้ยๆเดียวไม่รู้แล้วเนาะแกปริศนาอีกมาแล้วเปล่าไอ้เราไม่รู้จะการอะไรอาจารย์อารมณ์งางาลุเทนเนี่ยตะกายาดีๆเพียวเนี่ยอยู่ซะมาแล้วปริศนาอีกงาไทยงาตัวงาจางงามียุคเทนนั่นเด้งาซวยริวยุคนั้นเนี่ยเจ็บเจ็บเจ็บกูเนี่ยทุกข์ทั้งอีนี่นี่บางวันงาไทยน่ะเลยหมดงาตัวน่ะเลยหมดงาจางน่ะเลยหมดงาซ่าน่ะเลยหมด แกก็จี้เลยงาดูจะไปยอกจำมีมาสมชื่อของยกเตียนเนี่ยนันเดียบาเป้ไปได้มาแล้วเปล่าไอ้นี่ยกเตียนเนี่ยนันเดียกันเลยพี่บีเอ็นเจ็ดดาวเป้ไปดีตัวบอลเลยยาดีไปได้ตายยาเสียกรรมกุมเดียร์เลยไปได้ไอ้อายุงับกรรมกุมเดียบอกมาตายยาเลยตีลีได้เลยไปได้ยอมตัวอุลายอมตัวเนาะไอ้นี่ยกหูร้องว่ายอมมาพงศ์จะไปจ้องไทยพงศ์จะไปจ้องไทยนี่จ้องมาเต็มยาเนี่ย แต่นี่จะใครหนูจ้องแต่การจ้องมาบุญนี่จ้ะไอ้เนี่ยจ้องมาแต่มีเลยข้าช่อโจเลยพี่มีอะไรมาหรอจ้องมาแต่มีเลยส่วนใหญ่ดีตัวบุแต่นักข่าวเรียกเลยโม่พงจ้องยาวดอกพงโม่เบียร์เอ้พงโม่พี่วิ่งกูจ้องวันเนี่ยเนาะพงโม่ดีเบียร์ยังดีเบียร์อยู่งาเบียร์อยู่บ่ก็มาเรียกเบียร์พงโม่ดีเบียร์อยู่กูจ้องวันเนี่ยดีเบียร์อยู่งาเบียร์อยู่บ่พงโม่ดีวิ่งอะไรโอ้จีไรเนาะพงโม่ไปดูดีวิ่งงาดีวิ่งบ่ พงศ์เนี่ยว่าเลยงาบีฮัลโหลพงศ์เด้งงานนี่แหละอันนี้ไอ้เว็บดูเด้งงานฮะทำงาเด้งงานนี่บ่พงศ์เนี่ยเบี้ยวละก็มาเลยชาดีกลิ่นเนาะเบี้ยงงานนี่จะมาพงศ์อยู่เบี้ยวด้วยพงศ์เนี่ยในบ้านยาวเฉยพงศ์เนี่ยในบ้านกูตะเกลือเจเนสงาอุ้มเชื่อบ้านเนี่ยฮอบยังดีอ่ะไปได้มาละไปเลยพงศ์เนี่ยในบ้านกูรู้เจี๋ย ง่าผมไม่ชิบานเลยฮักเราอินเนี่ยเราอินกูมีเส้นสายเนี่ยฮักง่าแล้วตัวยิ่งจะได้ไม่เป็นบาลเลยไม่เป็นไม่เป็นเนี่ยในบางลูกเจ้าง่าผมไม่ชิบานเลยก็มาเลยเปลี่ยนบีอ่ะตอนนี้พงศ์เนี่ยโทรได้พอดีจ้องจะการจ้องมาอุกข้อข้อพี่ว่าเป็นเนี่ยก็มาเลยมันนู้นน่ะอยู่อะไรสักหรอกเจ้ากูเปล่าตัวบ้านที่นั่นตัวมันดีในบางลูกเจ้าง่าผมไม่ชิบานเลยรูปเยอะตัวเลยขนาดเดิมเดิมยาเจ้าเนี่ยตัวบ้ามาเยอะแล้วฮักที่รู้เนี่ยเดิมย
Pong pong. Pong pong wang mei lai dai. Nga biyo. Nga denga. Nga dibi. Nga ga. Aja alon ya boma. Pong pong. Nga nga lu sui ni. Pong pong lulu neipan yao maro. Ta jong pong pong neipan lu jene sui. Nga u me chipa ni. Nga lu me sui wane. Ta diya ho ge da ya. Pleda yi. Mai la ya. Ta jong zonu de kata kama bong. Turo gong lu lebe. Neipan lu jene sui ya. Nagum Chibane, Mazabia, Adiaho, Didanawan, Mazabia, Hoja, Dia, Didanaro, so night, Dinawada, Beku, Koda, and Yabuama, Bionle, Larayan, or Baguya, Dudi, Arada, Radani, Gileda, Ado, Gins, and Guarayana, Bogujima, Jedo, Babunindu, Gonza, Madri, Sayodo, Mujababe, Gondati. The Mohana was it, I went me as well. Lubo Jiri, you, the little men, the shes in it. Big Yam by Pinanga, those one and Kuan Lodo Nyale, Chamba Bogwe, my big pen, Lirega, my big Lido, Naraga, when you come in, a Jane Jane Bio, Bipo Hole, the bomb, my mother, one bed, don't know, Lonya, Lima Dwadi. Liga nimyo lido dadi. Brenda ye tamo anawa yedi ra we miyago alubo yedi yodi le ulay mendeshe sen. Brenda
ပြိတ္တရဲ့တန္တနာခကြီးကူးကျင်တဲ့ကူးကျင်တဲ့လူတွေဗဇက်ကပြောတာပြိတ္တရဲ့လေးဦးကြီးနဲ့ရေတဲ့လို့ပြိတ္တရဲ့ကန့်ကိုရောက်နိုင်မှာမလားအဲ့တော့ဦးဇနုတကာတကာမရရဲ့မျက်စိနာနာလျှောက်ကိုစိတ်လိုခေါ်တဲ့ဒွါရ၆ပါးတိတိတန်ကိုဝန်းလာအပေါ့တွေကိုလည်းလုံးကြုံအောင်ပိတ်ဆိုအဲ့ဒါမှလေကကောင်းသွားမှာလေပြိတ္တရဲ့မှန်လားသမုတ်အန္တဝါယေတီတာဝဲမြတ်စွာလူဘိုးရေတွေယုတ်တိလေးဦ
chong bam bao quen ma bay pen này li đe ga gì ma bay li du li đe ga gì đấy ma bay li du li đe ga gì ma bay li du nara ga wen du khe mai nu a jin jin yo bay phu ho le ta bo ma mien ma ta wen be duon duon lo nhan li ma tua di li can ni mu li do me gì đi cũng không mà thu phen này, à bao đi cũng mà bay mà su phen này, ăn cũng còn sai, chú ra đi lôi lên lấy bê đây, mà giao bảo vũ đấy, niệm miêu đó lấy bê đây, mai là già, số lô này đi ăn à bê đây, tan đó ra cái gì, để phát gan nếp ăn ngủ cũng như thế, lục khoe đấy, đen này là mà bi bảo, bê đây, mai là già, đi la lục khoe đấy, uỷ địa này là mà bi bảo, bê đây, mai là, tâm mà thao uỷ bá đó, bảo na lục khoe đấy, lấy u lông chung ông bê đây, bê su lên lùi đấy, bê đây, mai là già. Ai lu dana di la bawa na di tungje hanje nizwa bian tandara loba unadiye dukkha biri kenya nibbana tongkan athanang ko phyaung tan ma twi shau lan lu kumyaung nai ja ba se lu metta sanda pi yin nya chan kala senai 15 minute di di ma be mano me ya shin nan li ya ye tadan tandara khyi kukkhan ni tiya ka aun myin swa ne di kong ka ba song tat ba de a lu wan naw lu mo daru kho ဖြစ်ပါကကိုမိဘဆရာစေတဟနဲ့ကိုမဆောင်ချံကိုဆောင်နကံအရင်စွေရှိသမျှလုံးစုံဘုံတုံးဆက်တည်ဖြစ်ဖြစ်သမျှဝိနေရတုရကြပါစေဘင်္ဂဝေတိမြားထွေတတု Khó dễ đó.